No, Sochiko, a bai sa she. 3 days ago, Bali, piao dora le song song miu niya be. Pou ne sui ta da a bai li, cha mlu sen sa ta ra. Aku gai sa o, ho na gang gura ma piao a di bu. Lu jing ngay a da bai di bi me, da gai ran sa sui ro, a sen ma bi bu. Sa yue a ma bo, sui ni cha lu a, piang cho jo mien e bien dui, sui a ra a tam cha bu. Ban gai a le kai kai di. เป้พันชินีเป้บ้ามาชื่อเลยสรว่าเลยชัดเจนมาบีรอไดนี่เป้ยูจูอาบีรูรีเลยจี้อาเดอีโนเวเดียวเทชัดดอรอจาปะตองนี่อะซงมาอะป้ายเตลีตะคู่ถั่วลาราบะละคักๆเกเกเนจูซาเกยาจาวเปาะปะจินมีดีนอกซงมากลีอาดอราเวโหดอสกาลอดอเนซงเปลี่ยนจาจินดีซวยดาดีอะป้ายนี่ตะคู่จินบ่ซวยยินเปลี่ยนแฟจินยินอะหยาวนวยอะเล่มาเฉิงซายินเน Saya tak memparuh. Ni mian makan lola. Lu wele, saya yang bermiap je do. Bro tu ingat ni cutora, nasom ni lah ya jemai. Jemban saat ini kali, sami beli resesi ni lo, sabar le ni aja. Lain mau tengok tapi do bime. Tapi di cina, tengok sama bro nama ube, lati di do dah daga. Saya tengok me, lu sama uli lo bi. Mana pun saya yang doa me jepi. Tu saya yang masih ni hati no. Rua laji maba. Nuwe dwe ye, shou twe la vya di. Bada bole, bimi biyo, niba na biseyo hotu lo da miya la. Lu biye na, ngah lu bimi aswem taro wu so bi, lu bi biyo, pita lo ma miya ve. Lu rea mu apo, tada dia pa miya niya me lu, siya ro piya ho piya bita ra, na mu an toa ulam di. Aku a, bita yi lesa u, nuwe a jo shi shi atong cha piya ni ra so, bro ni ne wa, Polo rao, jino bidi pia yao ma. Lime dabu, lime dabu. Nga le pian chi pia me. Lom ni cha atai, akau ma pia pia lai di. Lom ni nero nunu, tari a alaka a cheng gong ngui gong me kai saari. Alo o tayo zin pia. Doro kao li dengen jen ma li ri. Akau ni diku lom piao doa rao. A pa ma lo di bie, di rao ma di do sa tai ni, lom ni cha di. Mien si si ma, lu gang lo lai mien ni ra be, pa ye le so di atari miya, na pan jin jen siya li ri. No we mean liya, say time a cha. Aya ya, mong mong wa da da. Say yung wene wadi ni, ho ji ya, ti ji ya, kan to zini du di, aya yang li da, ma du ya di. Damana lo, dan ni gin lo, dan ya ni lo. Tu ni lu thai lo ma ka mu. Dan nong nong ni, do da be twa da la, say be do wene ya la, tu gu rai na ma ti wu. Me bu jar o le, di ni piu yin bi liya ma la. E bian la di nyan di gin du le, mu du piao piao ka, bian dwe dwe di pi di. YBS kai shai question sia ka ban ni o pa ka yin mu yi de ma lu ri o myin long dei phin ngi mo ni mi yi yakhu naw pai tin nan ni ne sei yong go pye ni ya mya ro aing ga phi phi le a yin lo yauk ya a yak go la ma chu pi do bu pwe be ya ro ma ko a ko ko bi lai ga si da au si so le tabo ne tha tha ra phin mi ka ne sat sat bi a twin le ya ma ho ni ya bro la rong ga honda fit phyu ang li bang la ra go tari ya twa pyan di Pemasa berdua, lain kasih labi, saya umla dati. Pemasa berdua hiji hanya rumah panshau. Tatap mimpi si bima, ini sesi ni dati pungsan. Mibaria sembiji Taiwan apa bima, pasan si tatami pungsan wea, berdua menitapu. Honi dia, saya umga amari biar ni dan cari dati. Amat si bima luria, saja cene sobi, ala wengka sa keliru, naik juri saru sengai jaram yalu, siayi rang khodari biar dite, kokane. Maindo baka piang lari ni yao bai jengge di ide. Brua, judi jayin le, tu ba tu sebi, yaayin hata lo sa jen ni le shi ide. Pyo me su, asa a bro go, ju si lu ti ni gira. Pyo dan su da ni, na thang bong ya, ee si si ni da bi, a gong long ni le, a sen bi yang ni da di. Duru man si jang ma le, sa dao dao jang da si yin wen di hu, ko yu arang pyo bu di. Na duku, mi li ru pyo ni den jar a, tu o crash ni re duri, shi ya rao, Tua mati dulu bangsa ni, ni ke dia hubian cara ni le, si I. Cara di dalam ni tu, makan dalam desa ni, makan apa ni le? Kami am kau mubiao. Ibu yang dulu le, tu bawa mama sana. Cila si bini ni, ia ada wen kui ni bini. Ia cila am bini ni am mula mahupai. No, tadi mama sana dia mula. Akane, kau dah wa wen ka, tak apa malam ini dah mimi. Biar mimpi jiwai. ไอ้เชียงตาส่องนี่เลยดิไม่มีพ่อมาทำแบบเยอะเลยถ้าตัวมาไม่ล้มเพียงพยาดิ
မျက်မှန်ချက်ထား၍အမြင်အာရုံကအားရပွဲမရှိစပွဲပေါ်တင်ထားသည့်ပုတ်ကထောင်းလျက်သားငြိမ်သက်တိတ်ဆိတ်နေသည်အချိန်တွေကကြာနေသလိုပဲညာဦးပိုင်းအိတ်လိုက်ရင်လေတရေးပြန်လို့လာရင်ပြန်အိမ်များဖြစ်နေလိမ့်မည်အခန်းမီအကုန်ဖွင့်မထား၍မောင်းရင်များနေသောအခန်းနှင့်ရှုပ်တရက်လင်းသွားသောဖုံးမျက်နှာပြင်သည်ဘေးကစားလှဲ့အိတ်နေသောနိုးဝေမျက်နှာကိုအလင်းထွန်းညီပေးသည် message ဝင်လာပုံမီအတန်ပိတ်ထားသည့်ဖုန်းသည်တစ်ချက်သာတုံပြီးပြန်ငြိမ်သွား၏ဖုံးမျက်နှာပြင်ကတော့လင်းစေမထူးဆန်းသလိုလှဲ့ယူလိုက်သောအလင်းပြန်မျက်နှာပြင်တွင် +95 နှင့်စနေသောဖုန်းနံပါတ်သည်ကျွန်တော်အသည့်အချွဲတွေကမဟုတ်မှန်းသိသားစေသည် I need some courage please encourage me ဆိုသည်စာတူတစ်စောင်ဘာလဲဖြိုးရင်းနဲ့မေးလေအယူထားလားလူကလိုလိုမှစိတ်တူနေပါသေးအချိန်မို့ What's up Who's the hell are youDon't bother me. ဆိုပြီးဘိုးလိုပင်ပြန်ဖုံးလိုက်သည်။လာပြီးပညာဆန့်နေသည်။ပြီးပြီးရောမှတ်ကြရောဆိုပြီးထားလိုက်မှမကြဘူးခဏအကြာ။ I'm the one who remember you every single minute. ပါလေဘာလို့လဲ။နိုးဝေရင်နဲ့ထိတ်ကနေဖြစ်သွားသည်။ Bro မကြဘူးချက်ချင်းဆိုသလိုဖုန်းဝင်လာ၏။ကိုင်းတဲ့မကိုင်းတဲ့စဉ်းစားနိုင်ခြင်းသည်သိချင်းစိတ်ပြင်းပြခြင်းကိုအရှုံးပေးလိုက်၏။Hello? Kalila? How good? Ni kao ne ma la? How good? Do di re, di ta ka le ma pyaot twa lo. How good? Ta pha ma atan tait twa di. Bro atan di nwa le ya ni da lo lo. Night duty sin ya re yet dwi, aim ma ni le ma na ya be sa jet ni ya di a chain dwi. Pyo wa so wa khat da di luna re a phyang phya ni ya mi a khai tan dwi.ဘရိုနီကောင်းရဲ့လားရှီတန်လိုလိုတိုးတဲ့တဲ့ကြားလိုက်ပြီးမှကိုဖျားနေလို့ကလေးကိုတတိရတယ်ဒါပေမဲ့ဖုန်းတော့မကင်နေတော့တဲ့အနေထားတိဖြစ်သွားတယ်ကိုတောင်းမနေနော်နိုးဝေစိတ်မကောင်းကြီးစွာဖြစ်သွားမိသည်ဒါကိုမသိပဲသူကတော့စိတ်ထဲကနေအချိန်ချင်းဒေါသထွက်နေမိခဲ့တာသို့တော့တကယ်နှုတ်ကထွက်လာသည့်စကားကဟောက်ဟူ၍သာသူမပြောတတ်ဘူးဆရာဝန်ကိုစိတ်တော့နော်စီကံတော့တော့ဟူ၍ဆရာလည်းမလုပ်ချင်ဘူးကလေးအိတ်ချင်အိတ်တော့လိုင်းပေါ်ကနေမပြောမဆိုပဲပြတ်မသွားလေနော်ဒေါ်သေးတာပေါ့ဖုန်းနံပါတ်လေးရှိနေလို့လူပါမောင်ဖြစ်ရင်ပြီးတာပါပဲ Good night Good night အိတ်တော့နော်ဟုတ်ခဏအွန်းပါလေပြောလေအောင်နှခမ်းသားတို့ကိုဖိကျိတ်ခဲ့ပြီးမှမနေ့ပြန်ဘရိုဆီကိုလာပြင်းရင်လေကျွန်တော်မဝယ်ကြည့်မယ်ခန့်တော်စဉ်ဤလိုက်ကနေအပြော်သည်ကြိုက်ခဲနေသောကောင်းနှင့်တငွေငွေဖြစ်နေသည်သောအဖျားတို့အားနင်းချင်လိုက်သလိုပင်သို့သောထိုအပြော်တို့အားထုတ်ဖော်ပြခွင့်မရလိုက်ပါမျက်နှာပင်လေးနှင့်ရှိနေသောကွန်တက်ပစ်ချလေးဖြင့်အန်ကောဟုသောအမိန်ကိုချမှတ်တော်လေ၏သူမနှက်ပြန်တော့ချမ်းမာစွာနှိုးထခြင်းမိ၏အပိုင်းစကောခန့်တော်စဉ်ရှိနေမည်အဆောင်တည်းတွားရမည်လမ်းစာကမမြင်ခန့်တော်စဉ်လာလားမလာလားလဲတော်ကြည့်ဖို့တက်တီကလည်းနိုးဝေအနေနဲ့ကမ်းမမြင်အခုထိနေမကောင်းသေးတာလားလဲနိုးဝေမသိသူမုံကျွေးမိဟုပြောထားရတဲ့နော်ဘရိုတယောက်မလာနိုင်မေးမနေနိုင်ပါဘူး10နာရီ17နာရီအာဟာရဒါနအလှူရှိ၍တောတန်းစီနေကြသူတွေပင်စီနေကြပြီဖုံးဆိုင်ရကောင်းမလားလို့နိုးဝေတွေးရပြန်သည်နေပေါင်းကွာသူကအကြီးပဲသူရင်ဖုံးဆက်မှာပေါ့သူစားချင်တယ်လူပဲလာခဲ့ပေါ့တော့ပင်အောင်ရေငံပိုင်ဥရှင်ကြီးလည်းမဟုတ်စသဖြင့်တွေးမိတော့မတော်ဘူးဟုဆုံးဖြတ်လိုက်၏ကုနိုသူတောင်းဝင်ယူထားသည့်ကလေးသည်မယောင်မလဲနှင့်ဘေးနားလာရက်ပြီးသူမဆိုးစားလာဆွဲပြီးမျက်နှာငင်းနေမော့ကြည့်သည်ရှင်းနေပေမဲ့ထင်သလောက်မဖွင့်ပြ၍ကလေးကလိုးဝေခါလောက်ပင်မရှိလက်ထဲမှာလည်းဘွားရည်ဖြစ်သူရေနွေးထဲတောင်သောကျွေတော့မှက်ခွက်အဖြူကြီးကိုကင်ထားသည်၏ဘာတော့သားဆံပြုတ်သွားခြင်းလို့အလူရှင်နေလာရလူတန်းသည့်ဘဲသားဆံပြုတ်နံကဒီဘက်အဆောင်ထိပြန့်မွေးနေသည်ကလေးကနှကန်းအောင်နှားကိုလည်းရှာနှင့်တက်ပြနေသည်ညံမူလေလီညံများနေတာလက်တာကျူတာတစ်ချက်မှအငြိမ်မနေဘူးစော်လုံးလုံးထိရသည်ယခုလဲဘွားရည်ကြီးစေးသွားဝင်နေတော့ခွက်တလုံးဆွဲပြီးရောက်လာတာပြောတာပြောတာနိုးဝေစိတ်ထဲမှာတော့တုခမနေပါဘူးမင်းခွက်ပြီးကိုကုံမှာကိုစောင့်နေမခွက်ကြီးကိုင်ပြီးဘရိုတို့အဆောင်ရှိဆံပြုတ်ဝင်နေသည့်နေရာတွင်တန်းစီဝင်ရက်နေရင်းအ
အဆောင်နဲ့လဲပင်းဆန့်ကြည့်တော့ဂျူဒီကုတ်အစအရေးရောင်လေးပဲမတွေ့ခုနအိမ်ပြန်သွားရတဲ့ဆရာလေးဘယ်လိုနေလဲမသိဘူးနော်ရှေ့တွင်တန်းစီနေတော့အတော်ကြီးနှစ်ယောက်ပြောနေသည်ကိုနိုးဝေအာယုံဆိုင်နားထောင်နေလိုက်သည်အေးဟဲဒီလောက်အဖျားတွေတက်နေတာကိုမနာပဲလှဲ့နေတာလူကဖြူတော့ပိုတိတာတယ်မျက်နှာတစ်ခုလုံးလေးရဲနေတာပဲအစာဒီဆရာဝန်အရက်တောက်ထားလားဆိုပြီးကျုပ်ကထင်းနေတာမဟုတ်ရှာပါဘူးဟဲ့ကျုပ်လက်နဲ့သူ့လက်ကလေးထိသွားတာပူချစ်နေတာရဲ့အထက်အညာလေးတန်းနဲ့အာဘာရရရှိသောစကားပြောတဲ့နေသည်အနောက်မှရက်နေသောနိုးဝေနားစီလွားကိုတုံခါစီသည်သူတို့ဘုသူ့အကြောင်းပြောနေရလေဤစေုံတွင်ဖျားနေသောဆရာဝန်ဘယ်နှစ်ယောက်ရှိသလဲနိုးဝေတည်ထားသလောက်တော့တယောက်တော့သူအဲ့ဒေါက်တာအခုဘာဖြစ်သွားလဲဟင်အတင်းမဟုတ်တော့သူများအချောင်းကိုစိတ်လုံးကိုလို့ပြောနေပြီးမှရုတ်တရက်ဖောက်မိလာတော့သူ့ကိုအန်တီကြီးတွေကပြန်လှည့်ကြီးကဖြေးပေးကြသည်အိမ်ပြန်ပို့လိုက်ရတယ်ကွအဆောင်ထဲကအထွတ်မူးလဲလို့ပါမူးလဲတယ်အမေသဘောပါနိုးဝေစကားကိုမတုံ့ပြန်ခင်အတန်းလိုက်ရှေ့ကိုတို့သည်သူလည်းလိုက်တို့ရင်လဲပင်းဆန့်ကြည့်တော့ဆံပြုတ်ထိပ်ပြီးနေသည့်အမနဲ့နီးနေပြီရှေ့တွင်လူပနေရောက်မှမကျန်တော့အေးဟဲအားရနေနေမှာပေါ့သူတို့ကလည်းမဟာဆိုလာဘာလာအဲ့ဆံမွေးပြဖြစ်ဖို့လုပ်နေတာတဲ့အစားချက်ရသေးတဲ့ဇေယုံလေနေနေညာလာဆင်းနေရတော့အဲ့ဒါပြောတာဆရာဝန်တွေလည်းလူတွေပဲသူများသာကိုယ်ယုံနေမပြီးဘူးကိုကိုကိုလည်းကယူဆိုင်အောင်မအဲ့ဆရာလေးဟိုနေ့ရက်ကဖျားနေတာတဲ့တေချာနေပါပြီနိုးဝေထက်မမီးဖြစ်တော့တရွေရွေရှိတို့နေတော့အတန်းလိုက်အလိုက်တင်ရွှေရင်အမတယောက်ထည့်ပေးလိုက်တော့ဆံပြုတ်တွေကခွက်ထဲအငွေတစ်ထောင်ထောင်ထနေပြီမဲ့သူပူတယ်လို့မခံစားရတော့ဘူးဒီတိုင်းအိမ်မက်ရောင်နေသူလို့ပုံစံကရောင်တောင်တောင်နဲ့ဖြစ်နေသည်တွားယူပေးတာလားကလေးရဲ့အားနာစရာဒီကောင်လေးကလေငတ်ကိုငတ်တယ်ဆံပြုတ်ခတ်သွားပြီးတော့လေဘွားရင်နေမြေရဟဲ့ပေါ်ဝဲဖြစ်နေရလေဝင်မပြောမိတော့ပါဘူးသူဖုံးဤအမေရောင်မျက်နှာပြင်ကသာငေးဆိုင်ကြည့်လွင့်ပြလွင့်နေသည်ကယခုချိန်အိပ်ရာထဲပဲလဲနေမလားမသိသူစီသောနော်နော်တမင်မစားဘူးလားပခုံးကိုပုတ်ရဲမိလာတော့ဖြူကြီးမိလေးကတော့အလိုက်တသိနဲ့ထမင်းချိုင်မှာဆွဲလာပြီးပြီနို့ဒီနေ့ငါဟင်းကောင်းနေဟငချင်းကြော်နှက်ဟူ၍ဝမ်းသာအားရပြောရှာသည်ထမင်းချိုင်ဖွင့်ကြည့်ပြီးတော့ကြပုံမင်းဒါလည်းမထူစမ်းမကြီးသည့်အနှစ်နဲ့ချိုးချိုးချင်းချင်းအရသာပြေသွားသည်ငချင်းကြော်နှက်နေသာဆိုအမောက်ထဲလာတော့ထမင်းချိုင်ကအသာလေးကုန်မှာသို့တော့အိမ်ကထွက်လာကလေးကထိုထမင်းထိုဟင်းသည်တငယ်ချင်းမနှစ်ယောက်ကိုပေးထားခဲ့ဖို့သာကြံရွယ်ရည်စုခဲ့သည်မူနေတော့လိုသလောက်ယူထားလိုက်တော့ဟာမပြန်တော့မေဟဲ့ဘလို့ဖြစ်တာရောနိုးရမရဘူးလာထိုင်စားမင်းလေးဒီသူ့စတိုင်အတိုင်းနှွေဆိုးဆိုးလျက်လက်ကိုဆွဲကပခုံးကိုအတင်းဆွဲချထိုင်ခိုင်းသည်ဖြိုးကြီးသည်လည်းတတ်တော်လက်လက်နေပြီချိုင်းနေဖွင့်နေရာတကျထားရင်နိုးဝေလက်ထဲစောရောက်ထည့်ပေးရင်ကဲပွဲတော်ရှိရခါစားဝင်နေနော်ဒါမှမကျင်းနေသေးနမရောအာငွေနဲ့ဝါကျွေးပါမယ်ဟို၍ခနဲ့တည်းပြောသေး၏။အီးစားကန်ဒီဖြူရ။မေလေးဝင်တာတော့နှစ်ယောက်သားတခိခိရီးကြပြေရော။သူလိုက်မရှိပြေ။နိုးရဲ့စားပါဟ။နေဒီလိုမှိုင်းနေတော့ငါတို့မျိုးမကြဘူး။အင်းလေဒီနေ့ဘာဖြစ်။နေကလေးနဲ့အဆင်မပြေဘူးလား။ငါလဲပြေးပါမယ်ဟာ။တယောက်တစ်မျိုးစီနှင်းသိမ့်နေကြတော့လေသူမနေတတ်တော့ဘူး။ဇွန်ကင်ပြီးခက်ဖြည်းဖြည်းချင်းသာစားနေရသည်။စိတ်ကမပါပါရတာမှလေမခံစားမိတယ်လို့ပဲမင်းဆောင်နေမှာဆရာတယောက်မူးလဲလို့တဲ့နေမကောင်းတာကိုဟဲ့မနက်စောပိုင်းဦးတီလေးဝင်လိုက်ရသေးရဲ့တဲ့ MSC ဆံပွဲနီးကြတော့သူတို့လည်းမလွယ်ဘူးနော်တိလာနိုးမူးလဲတာငါတို့တန်နေရဲ့တဲ့နိုးဝေလဲပင်နေစို့နေသွား၏အတန်တခုထွက်မလာစေရန်ထမင်းနေသာစုံသွင်းနေမိ၏သူစကားတခွန်းကြောင့်နေဒီလောက်ထိနေမကောင်းတာတော့ဆေးရုံကိုလာရတယ်လို့တိတ်ဆိတ်နေသောအခန်းနှင့်ပရိုဟူသောနာမည်ကိုလက်နှင့်ထိလိုက်ရွေးချယ်စရာကတ်ဝမ်းကတ်တူကိုဘေဟာရွှေရမန်းတွေ့ဝေနေရမျိုးမဟုတ်ဘဲပွင့်လိုက်ဖိတ်လိုက်နှင့်အလောရှုံနေသည်ဘာလို့စိတ်တို့လို့တုံမမသိဖြစ်လာ၍ဖုံးကိုကရင်ချင်းမှပစ်ထားခဲ့ပြီးကလတ်ထိုင်ဆွဲယူကပုတ်ကိုဖွင့်လိုက်သည်လင်းလာသောမျက်နှာပြင်သည်အမောင်ချလာသောအခန်းမို့မျက်နှာပြင်ကအပြည့်အဝအလင်းဖြန့်နေသည်ပန်ကန်လျက်ပြန်ချောချက်မျက်နှာပြင်ကိုအဆက်မပြတ်ရေးချင်မိသည်ကြွညံ့ချင်ချင်းတုံးတက်နေပြီမို့သူ့လက်ကပုတ်သွက်နေတော့၏ဘလောက်ကြာတော့သည်မသိကြိုက်တက်လာတော့မြေယူတို့ကြောင့်မျက်မှန်ဆွဲချလိုက်သည်နှင့်တပြိုင်နက်
အကြီးပူပူစီချောင်းတစ်ခုကပားပြင်ပေါ်စီချသည်မတော့ဖယ်ပြည့်အကြီးကြီးလေးကတောက်ဟူသောအတန်တူတူနှင့်အတူမျက်နှာပြင်ပေါ်သို့ခုံဆင်းကြ၏ဆွဲသာဆွဲသည်ဘာပုံနေမလဲသူမသိပန်ကိုပြစ်ချဖုန်းကိုကန်ရင်းဒီတစ်ခါတွေ့ဝေမနေတော့တတူတူမိသားကြီးအဆုံတွင်ကလေးဟူသောလှိုက်လှိုက်လေးလေးခေါ်သံနိုးဝေတယောက်ချွေးစည်းပြန်နေသောဘဲလက်ကိုပေါင်းမိနေကတ်တော့ရသည်လိုက်ခုံနေသောရင်ခုန်တန်နှင့်သူဤဟုတ်ကဲ့ဟူသောပြောတန်သည်အနည်းငယ်တော့တုံရည်နေပေလိမ့်မည်တကယ်တော့ဘရိုပြောချင်တာတွေစူပူချင်တာတွေများလုံး၍ဘယ်ကနေစပြောရမလဲမသိပထမဆုံးအနေနဲ့အသင့်တော်ဆုံးသောစကားအဖြစ်ရွေးချယ်မိသည်ကအခုဘလို့နေသေးလဲဟူ၏သာထို့အခါကလေးဘလို့တည်သွားတာလဲဟူသောအတန်းလိုင်းကိုမြည်သည့်ခန်းစားချက်ချန်နေအောင်မှထုတ်လွန်လဲနိုးဝေမသိနေမကောင်းတာကိုဘာလို့လာရလဲကျွန်တော်စီကမုံစားဖို့အဲ့လောက်ထိဆက်မပြောပြတော့ပဲခရင်စားကိုတစ်ချက်ထိုးမိသည်နာတော့တော့လက်စစ်ကြောင့်မျိုးလုံးနဲ့ကအကြီးကထွက်လာတာမဟုတ်ဆက်မပြောတော့ပဲမြန်ဆန်လာတော့အသက်ရှူသန်းမထွက်စီရင်အောင်နှခမ်းအတွင်းသားတို့ကိုဖိကျိန်ရင်ထိန်ထားသည်အခန့်တွင်ခဏတာငိမ့်သက်သွားပြီးမှငိုနေရလားကလေးငိုရအောင်ကျွန်တော်ကတောက်ယူလာခမရလိုဖျားနေရတော့အစားတလုံးကြောင့်စိတ်ယုံကိုလာတဲ့လူမဟုတ်ဘူးတပြင်းချတဲ့တစ်ခုနဲ့အတူဒါကြောင့်ကိုကလေးကဝမ်းနေနေရဘူးကိုဖုံးဆက်တင်တာစိတ်တော့ထားနဲ့အိပ်ပြောသွားလို့မစိုးရင်မှနဲ့ကိုမနက်ကအဖျားမရှိတော့နဲ့ခေါင်းလျှော်လိုက်ပြီလို့နောက်ပြီးစိတ်ယုံလာလေကလေးစီကမုန်းစားကြလို့လာတာမဟုတ်ပါဘူးဗျာကိုကလေးကြောင့်လို့ထင်ပြီးစိတ်မကောင်းဖြစ်နေရလားဟုတ်လားကိုကလေးလဲတင်လိုက်ပါလားယူနေလို့ထင်ရမှာလားနိုးဝေရှည်ရရန်ကခန့်တော်စင်းလေးအနာမမရှိပါဘဲမျက်လုံးစုံမိတ်အော်နေတော့သည်တစ်ဖက်ကတော့တဟာဟာနဲ့သဘောတကျရည်တမ်းကြားချောင်းကလည်းတဟိုဟိုဆိုးသွားသေး၏အနာမရှိခမရကိုပြေးပြေးထိုးနေမိမှဟုနိုးဝေစိတ်ထဲအကြိမ်ကြိမ်ချင်းဝနေမိသည်စိတ်ုံဘာလို့လာရလဲဒါဆိုဘာလဲအာဟာရဒါနစားခြင်းလို့လားအဟုတ်ပါဘူးကလေးရဲ့ခွင့်ရပြည့်သွားရောပြီးတော့ဒီနေ့မနက် OT ဝင်ရမယ်ဆိုရနဲ့လာလိုက်တာအေးစီစီရှင်းပြနေတော့ခန့်တော်စင်အတန်ဒီမိသက်ဖို့ကဲ့သို့တရှူရှူနဲ့ပြင်းထန်နေသောနိုးဝေ၏ဒေါသမိအုံကြီးကိုတဟုံချင်းညှိတက်ပေးနိုင်သည်နေကောင်းတဲ့ရမှာမဟုတ်တာပြောပါလားမလာနိုင်ဘူးလို့ကလေးဆိုကွာခွင့်ရပြတာပြည့်သွားတာကိုကလေးကကိုခွင့်ယူရမှာစင်ပြထားတဲ့လူတွေကိုလည်းအာနာမယ်လေနောက်တစ်ခုကခုဆမ်းမွေးနေလာတော့ဘသူဆိုစားချက်ချင်းကြမှာပဲလေစားချက်ချင်းတွေဖဲ့ပြီးနေရကြတော့နှုတ်နှစ်ဖက်မကောင်းပေါ့မဟုတ်ဘူးလားထားပါတော့ခုနေကောင်းနေနေကောင်းတော့မှမဝယ်ကြည့်မယ်ဟုတ်ပါပြီဗျာနေကောင်းနေပါမယ်ခင်ဗျဒါဆိုလဲနားတော့စားရလဲစွတ်လို့မနေနဲ့တင်းကိုနောက်ပါရီမဟုတ်ဘူးတင်းရင်မပါပါမယ်စားရရမှပါလောင်ဆွဲခွန်နိုင်မယ်လူလေးရှိနေလို့ပါဗျာဒါပဲကိုနိုင်ဘရိုသူ့ဖုန်းကိုကလေးချင်းရုတ်တရက်ကိုင်းမိသလိုဖောက်ကနေပြစ်ချမိသည်တစ်ဖက်ကထက်ခေါ်ရင်ဒုက္ခဆိုပြီးတွေးနေရင်မှဖုန်းကအမောင်ချကညှိကြသွားခဲ့ပြီနိုးဝင်လေတလဲလဲနဲ့လင်းတချီမှောင်တလဲဖြစ်နေသောသူ့စိတ်တကားကိုမျက်ခေါ်နေနဲ့အတူဆွဲပိတ်ရင်အိမ်မက်တကားကဟိုလူဝင်မလာစေရန်တားမြစ်အဆောင်ချထားလိုက်ရတော့သည်အပိုင်20ဒီအပိုင်းနိုးဝင်တနိုးနဲ့နိုးနေရတာဟိုကျေးဇူးရှင်ကြောင့်ပါဖြိုးကြီးတို့မီးလေးတို့တန်တန်စင်ဘာသွားစားအောင်ဆိုလဲနိုးဂျန်ရှင်မျိုးစုံပတ်ရအောင်ဆိုလဲနိုးဟိုနေ့ကလေရုံတီတီကားကိုကြည့်ချင်တာတပိုင်းတည်နေပြီကိုစီကိုစိုက်ရမည်လဲပြောရောတခါတည်းအပြက်နိုးကောင်းလို့ဟိုနေ့ကကောက်သွားတာနိုးဝင်အချင်းပေါင်းတစ်ထုပ်နေတာအောင်ပြန်မချောနိုင်ဘူးတနေ့မိမိပြေးသောမော်ဘတ်တရွက်ကနေနှစ်ရွက်ဖြစ်အောင်ပုတ်ပြီးစောက်ချတဲ့ညှက်ဆူထားသည်ဘရိုဆိုင်ကြီးကြီးမားမားတွေရှောက်ပြောရင်မကွာအောင်ဒီအပိုင်းတိုင်းမမလေးမတွေ့ပြကြသလိုနိုးဝင်လည်းစေးုံမတော်ပြေမနေ့ပြန်တော့တွားအမိသူစေးုံလာပြီးအကြောင်း message ပို့တော့ကိုနေကောင်းသွားပြီကလေးဟူ၍စာချက်ချင်းပြန်မို့လေသည်နိုးဝင်ကိုယ်တိုင်ပါမကအမရီပါလှည့်ကြည့်လာတော့ခန့်တော်စင်ကရှက်တလို့လို့ပါလို့လို့မျက်နှာထားဖြစ်သွားသည်ဒေါက်တာဘာကိစ္စလဲမသိအမတယောက်ရဲ့အမေကိုနှုတ်ဖြစ်မဖြစ်ပဲကလေးတယောက်ခြေတော်ကိုကိုင်လန်းစာနဲ့သူလှည့်ကြည့်နေသောနိုးဝေအားလက်ညှိုးထိုးပြလေသည်ဒါကိုမြင်လိုက်တော့နိုးဝေကိုယ်တိုင်ကတော့ဘာလုပ်နေရလဲခမရဟူ၍စိတ်ထဲကနေအော်ဟစ်ပြလိုက်မိသည်ရှက်တလို့လို့မဟုတ်ဘူးန
နိုးဝီတကယ်ကြီးရှက်သွားခြင်းဖြစ်သည်။နိုးကိုလာခေါ်ရလား။နိုးပြန်တော့မှလား။တခါရင်ပြန်လိုက်တော့လေအမဆက်လုပ်ပေးလိုက်မယ်။ထားခဲ့မောင်လေးရတယ်။မပြီးသေးလဲနေပါစေ။နိုးဝီကိုအပြင်မှာစောင့်နေမယ်။အမရီရောမီလီနဲ့ဖြိုးကြီးပါပါဇက်အဟောင်းသားနဲ့သူ့ကိုကြည့်နေသည်ကိုမျက်နှာလွှဲရင်းကလေးကိုသာလေ့ကျင့်ခန်းဆက်လုပ်ပေးနေသည်။ကိုရက်လား။ကိုရက်လား။ခဏလေးအတွင်းနိုးဝေစိတ်ထဲကနေအော်ဟစ်နေတာကအချိန်မှမနေတော့ဟဲ့နင်းနဲ့ဒန်နီယာဘလို့ဖြစ်ပြီးတလောက်ရင်းနေသွားအခုရောဘယ်ဟိုသွားဖို့လာခေါ်နေရလဲဟဲ့နိုးပြောလေငါတို့လွတ်နေအများကြီးပဲနော်လက်မောင်းကိုတဖြည်းဖြည်းလာရိုက်ပြီးဘယ်ညာညက်ကမေးနေသောနှစ်ယောက်ကိုလည်းသူစိတ်မရှိနိုင်တော့ပါယောက်ျားလေးတယောက်ကယောက်ျားလေးတယောက်ကိုလာခေါ်တာဘာရီပြန်ထူးစားနေလို့လဲပြီးတော့သူကငါ့ကိုတငေးချင်းငါငငယ်ကလေးကသူနဲ့တည်ရဲ့အင်းလေအခုငါတို့ကဘာပြောနေလို့လဲအခုဘယ်သွားမှလဲဘာလုပ်မှလဲဒါပဲမိရလीဖြိုးကြီးပုံစံသည်အမတယောက်ကအပြင်ထွက်ခံသည်မောင်ရှိသူအားပြောင်းရင်ဘယ်နဲ့လာရှာမလဲတေချာသိအောင်မင်းနေသည်ပုံနို့ငါလဲလိုက်ချင်နေတလဲတက်နိုင်သည်ကောင်မလေးတွေတယောက်ကအမပုံစံနောက်တယောက်ကခုမဆဲနေသမီးအကိုနဲ့အတူရှောက်လေခြင်းသည်ပုံစံနေသူ့ရဲ့ညီစာကိုဆွဲကပူစားသမှုပြုသည်ဟာငါပြောပြမယ်ဟုတ်တယ်လို့ကငါလက်ဆောင်ရတယ်ဆိုတဲ့ပုတ်ကအဲ့အကူမှားပေးတာအဲ့ဒါအခုငါကျေးဇူးတင်နေနေနဲ့မုံလိုက်ဝဲကြည့်မလို့ကဲသိပြီလားငါတို့ယောက်ျားလေးနှစ်ယောက်သွားတာကန့်လန့်တိုက်ပြီးလိုက်ချင်နေနဲ့နောက်မှနေမြောင်းတူလို့ရအောင်ငါလမ်းကြောင်းပေးမယ်ဟမ်ဘသူကကြိုက်တယ်ပြောမိလို့လဲမင်းလေးစူပွားပွားနေနောက်ဆုံးသည်ဖြိုးကြီးကဘာမှမပြောတော့ငါသွားပြီနော်ဘာမှမအောင်လဲလမ်းကြောင်းဝဲလာပေးမယ်နေပါနေကြည့်မယ်ဆိုပတ်ဆိုင်ကအလုံးလောက်ထည့်သွားရလားငါမှပါတယ်လူလူပုတ်ပုတ်ယူသွားအောင်မလားဖြိုးကြီးကအမတရားပုံစံထပ်ဖမ်းမြည်သည်နေနေရရင်ဟိုနေရာငါစုထားတယ်တွားပြီနော်မာဇင်နာကောင်းတဲ့ပုံဖုံးဆက်လိုက်ကျောပေါ်ရဲ့အနံ့ရောင်လေးတွေကကြောခိုင်းထွက်တော့သူတို့ရဲ့တငယ်ချင်းလေးပစိုးနှက်ပြန်ရောက်အောက်ကလှမ်းလိုက်တိုင်းပေါ်နေသောသွေးကြောစိမ့်နေနဲ့ဖွဲဥနေသောခြေောက်လေးတွေတကယ်နုနုနေနေနဲ့ဖြူဖြူစင်စင်လေးရဲ့ဖြိုးကြီးနဲ့မင်းလေးပြိုင်းတို့တက်ပြင်းချမိသည်စွကြပြနေတယ်ပြောအောင်လဲအမြင်ကက်เสียတကွက်မတွေ့တော့ခတ်တယ်မီလီတူတူလေးညည်းတယ်နဲ့ကာရလိုက်ဖြိုးကြီးဤတပ်ပြင်းဆိုင်တန်းတူတူကလည်းကတ်လိုက်သည်တစ်ဖက်ကသူကမကောင်းတာတစ်ခွက်လောက်ရှိရင်တော့ခါခါတီးတီးညင်းကြတားကြလို့ရသေးတယ်အခုကငါတို့တောင်စိတ်ကူးရင်ရတဲ့လူမျိုးနေဆိုတော့လေစကားဆုံးတော့ဖြိုးကြီးတပ်ပြင်းထချာပြန်သည်သူဟာသူဘာဖြစ်လို့ဖြစ်နေမှန်းတော့သိမှာမဟုတ်ဘူးသိရင်လဲ straight တယောက်အနေနဲ့ဟာခတ်တယ်ဟာအော်အစ်မဘွားလေမရှိရင်တော့အိုးကမပူဆလောင်းကပူနေရတဲ့ဘဝတွေပါလားမင်းလေးအပြောကြောင့်စိတ်နှုံးနေသည်ကြမှတကယ်ချင်းနေရောက်ရှိမိရပြန်သည်ထိုင်ကုန်ပေါ်ထိုင်နေရင်နိုးဝေကိုမြည်သည်နှင့်ဆက်ကနေထရပြီးလှိုက်လှလေးလေးပြုံးပြသည်မျက်မှန်အောက်ကမျက်ကွင်းတွေပိုချိုင်ကနေသည်မှအပကြည့်ရတာလန်းလန်းဆန်းဆန်းပင်ကိုနီကောင်းသွားပြီနော်ဟုတ်လို့လားဆန်းပြကြည့်ခါနေငယ်ကိုင်းကခေါင်းငုံပြီးတော့နိုးဝီလက်ကအလိုလိုခန့်သွင်းစီနှစ်ဖူးပေါ်တင်မိသွားသည်ပုံမှန်အတိုင်းနှွေးနေသောကိုငွေကလွဲ၍အဖျောင်းငွေကင်းနေသောနှစ်ဖူးပြင်ပြပြသည်တာမန်ကိုငွေဖြင့်သာနှွေးနေ၏နိုးဝီ၏လက်ဖွားနုနုလေးတွေသည်ခန့်သွင်းစီနှစ်ဖူးပေါ်မှဖော့ဖော့လေးစူဇန်သလိုမော့ကြည့်နေသောမျက်လုံးအင်ကြီးကြီးလေးတွေထဲမှခန့်သွင်းသူ့ပုံကိုယ်သူပြန်မြင်နေရသည့်ဤကာလအပိုင်းခြားကိုရှက်တံပြစ်လိုက်ခြင်းသည်ဆေးရုံဝင်းထဲမှဆိုတော့မိလောက်သည့်အထိသူ့ဘောကျင်းသာဆိုရင်ပေးနေတော့ကလေးငယ်ရိုးသားစွာနေပြီးရှင်ခုန်တန်ကြဲကြဲတင်းမြင်မိသည့်အထိမရှိတော့ဘူးဘရိုပါစားကြလေမြည်ဦးမရှိမဆိုင်မစွာပြန်ဖြေသောစကားကြောင့်နိုးဝီမျက်နှာပေါ်အပြုံးမှုပြီးကြီးပွင့်လာသည်တကယ်လားဒါအဲ့ကျွန်တော်သိရဲ့မြည်ဦးမရှိကောင်းနေနေရလာလာလာကားမတိုင်တွင်စောင့်နေစေဘရိုကအားနာသလိုလိုတောင်းပန်သလိုလိုအကြည့်မျိုးတွေနဲ့သူ့ကိုလှမ်းလှမ်းကြည့်နေတတ်သည်နေပြင်းပြင်းအောင်ပတ်စီသွားသည့်ကိစ္စအပေါ်သူအားနာနေဟန်ရှိသည်သူလဲဘရိုဘာတွေးနေရလဲသိပြီမဲ့ဖြည်းသိမ်းစရာစကလုံးကိုစဉ်းစားမရ၍ညင်ရက်နေလိုက်သည်ကလေးဒီကနေပဲတက္ကစီငှားကြမလားအော်ဘာလို့စီးမှာလဲဘာကစီးရမလဲသိနေတော့ပတ်စံပိုးကုန်တယ် YBS ပဲစီးမယ်အဲကွန်နဲ့နှစ်ရာပဲကုန်တယ်စေယုံတကြီးမှထွက်ထွက်လာသောမော်ရယ်မြင့်ကားအောင်စုံကိုကြည့်နေသောဘရိုမြင့်ဝင်းတွင်သူမတီးတော့အရေးတချို့ရှိနေသည်။ဘာလဲအခုသူ့ကိုကိုပိုင်ကားနဲ့မခေါ်သွားနိုင်လို့စိတ်မကောင်းဖြစ်နေရလား။ဇေယုံဝင်းနေမှာတော့ကပြုံးပြော်နေသည်ဘရိုမျက်နှာသည်ဝင်းနေရထွက်
ကားစီရမယ်ဆိုတဲ့ကမကောင်းတော့တာလာဘရိုအခုလာနေတဲ့ဘတ်စီရောက်တယ်နိုဝီကခန့်တော်စင်စိတ်ကိုရှိမိသည်တင်ထိုးရလာသောဘတ်ပေါ်ဖြတ်ကနေပြည့်တရင်သူအင်ကြီးလက်စာလေးကိုပါကင်ကဆွဲခေါ်သည်ရှီယာတက်သည်သူ့အတွက်ပါအလိုက်တသည်အချွေးထည့်ပေးရသည်ကလေးကကြောင်ပြီးကလေးကဘတ်ပဲစီနေရလို့လားမသိတကယ်ကျွမ်းကျင်နေပြီအရင်ကဘဲတော်တော်အင်္ဂါအပေါ်ကျလုတ်ပြီးနေ၍မစည်းရသေးဘူးထင်တာခုတော့နိုဝေကထင်ထားတာတတောင်းတွက်နေသေး၏နိုဝေပြင်ပသွားတာရှိသေးလားမရှိဘူးဘရိုမုံကျွေးပြရနဲ့အိမ်ပြန်ပါနိုဝေသတိထားမိတာတခုရှိသည်ဘရိုသည်လူအများကြီးဆိုနိုဝေဟုခေါ်တတ်၏ယခုလည်းနိုဝေပင်နာမည်ခေါ်တာလည်းတခုကောင်း၏ဒုနီယာ၏အခုလိုနေပုံထိုင်ပုံကအများမြင်မှထူးဆန်းမနေတော့ဘူးလေလန်တလျှောက်စေယုံကအကြောင်းတွေပြောပြကြသည်နောက်ပြီး MSC ဖြစ်မဲ့အကြောင်းတွေဘရိုကကုတ္တရီပဲအာတနာလားစေယုံမှာပဲနေမှာလားကိုကြီးကတော့မဖြေချင်သေးဘူးတဲ့ကိုကကုတ္တရီပဲပိုအာတနာတကယ်ချင်းနေရတော့ကျောင်းတော့ဆာရှင်းပြတာကောင်းတယ်မင်းတင်ချားရေးပဲလုပ်ကြည့်ပါလားလို့ပြောနေတာဟိုနေရာတော့တက်အံပြီးကလေးတွေကိုခိုင်းလို့ရမလားဆိုပြီးအမတယောက်ကမေးနေသေးရဲ့ဘရိုကစိတ်ရှိတာပဲလို့ပေါ့ကိုကနိုးဝေကိုစမသိဘူးပဲနဲ့ကိုစိတ်ရှိလားမရှိလားဘလို့သိရလဲကျွန်တော်ကိုတီးခတ်နိုင်တာကဘရိုကစိတ်ရှိတဲ့လူစားမှုပေါ့ဒါကတော့မတူဘူးလေကလေးရဲ့ဘရိုကခတ်တူတူလေးပြောလိုက်ပြီးမဲ့သူတို့ဘေးမတက်ရနေသောကောင်မလေးသည်မတိမသာခိုးကြည့်နေ၏နိုးဝေကားပေါ်တက်ကလေးကတတိထမိသည်အကုန်မဟုတ်ပြီးမဲ့မင်းကလေးတော်တော်များများခန့်တော်စင်ကိုမတိမသာလှမ်းကြည့်နေကြသည်ပြောနေသောစကားများအရာဆရာဝန်တယောက်မှခံမှန်းမိပါလိမ့်မည်ရှာဖြူစီမိန်ဖြောဖြောလေးကိုကချင်ပစိုးအကွက်ရိုးရိုးဖြင့်သာဝတ်ဆင်ထားပြီးမဲ့ဘရိုပုံစံကဂုံတစ်ခုခုကိုကိန်းနေမှတိတာနေစီသည်မှာတင်းငင်အေးစီသောဟန်နေကြောင်ရင်များလားကမုံးပွင့်နေရောက်တော့လဲထို့အတိုင်းပင်ခြားတိတ်မလေးတွေကခန့်တော်စင်ကိုဆိုကွက်ကြည့်ကွက်ကြည့်နေလာဘရိုအပေါ်ရက်တမေဘယ်ဆိုင်မှာစားမလဲကလေးငါဦးလေးဆိုင်ဟမ်ခတိဒီလေးပြောပြီးအရှိမနေ၍ဆရာကြီးစတိုင်နဲ့ဥဆောင်ပြီးခေါ်တော်ရမြားလူချင်းလေးကြနေရောဆိုင်နေမယ်တွေ့မှခန့်တော်စင်လေးဟဟပပရှိမိတော့သည်ငှောက်ဦးလေးဆိုတာဘယ်ဆိုင်များလဲဆိုပြီးစဉ်းစားလာတာအန်ကယ်ဘတ်ဆိုသည့်ထိုင်းပုံလေးတွေ့တော့မှသဘောပေါက်ရတော့ဤတော်တော်တက်သည့်ကောင်းလေးကလေးဤမြို့မီရှိနေတခြားကြိုက်သည့်အေးအေးတွေပါရီမှားနေသည့်ပုံကိုအသေးရလာတာနေအနောက်ကနေကောင်းလေးကိုလက်သီးစုံနဲ့ဖောက်ဖောက်လေးထုမိလိုက်တော့ဗာလဲပြားဟူသောပုံနဲ့ဘူးကြီးပြန်မောကြည့်သည်ဒီလိုလေးသာနေတိုင်းထိတ်လို့ဖြစ်ရင်သူတို့ခတ်ရစီသည်ရဲ့လို့လဲခန့်တော်စင်တွေးရင်ဦးမြူးနေသေးသည်ဘရိုစားလိုက်ရင်လေအခိုးတွေပါပွင့်သွားလိမ့်မယ်ဘယ်လန်စာမြူးမီရှိနဲ့စတော်ဘယ်ရီမီရှိကအဆက်ဟတ်တဲ့လားခန့်တော်စင်မသိစားလဲမစားဘူးကလေးကြိုက်တယ်မှန်တင်လို့သာစားမယ်ပြောလိုက်တာပုံစံမြူးနဲ့ဆက်မန်းတည်တာတွေသူနည်းနည်းတွန့်သည်ကလေးကတော့တူနဲ့မှုလိုက်နှက်ခမ်းလေးစူထော်လာပြီးတဖူးဖူးမုံလိုက်နဲ့အလုပ်တွေရှုပ်နေ၏ခန့်တော်စင်ပကံထဲမှာပစုံကွေးတွေကိုဆဲပြီးနိုးဝေပကံထဲထည့်ပြီးတော့စားနေလားစားနေဘရိုစားပါဗျာဟူ၍ပြန်ထည့်ပေးနေသည်၏သူ့ဘောစီနာတကယ်ရှိပါလားဆိုတဲ့အတွေ့အကြုံခန့်တော်စင်တယောက်တိမ်မော်အလုပ်ခုံတက်လို့ရှာနေပါပြီကလေးပဲစားပါဗျာငုံဝော်စားမလားကျွန်တော်ထည့်ကောင်းနေချင်းအကုန်ထည့်ပေးနေတော့ဘရိုဟာရတာဘလို့ရှိတော့မှလဲရရဲကိုကဒီတိုင်းလဲခြိုက်တယ်ရုံအောင်တစုံခတ်တော့လိုက်မှတကယ်ပွင့်ထွက်သွားတာပူကနေနဲ့ဆက်ပူနေတော့အရသာကသူ၏ရှာထိပ်ပြားလေးမှတစင်လဲချောင်းနဲ့ထီရောက်သည်သို့သောမျက်နှာမပြည့်ရဲ့ကလေးကတော့စူးစမ်းသလိုမျက်လုံးဝိုင်းလေးများဖြင့်ငေးနေစေကောင်းလားဘရိုဒီဆိုင်ရဟာတော်တော်ကောင်းလို့ခေါ်ကြည့်ရဟူ၍ပင်ဝမ်းသာအားရပြောနေသေးတော့သူကရုပ်သေးစရာလက်ထဲကမင်းသားရုပ်လိုခေါင်းတညိညိပေါ့ကောင်းနေကောင်းနေကောင်းရင်စားစားကိုရော်လေးကတော့တကယ်ကြီးကြိုက်နေသည်သူကတော့အာဘာတရားလိုက်မစားနိုင်တကယ်ဆက်နေ၏ဒီကလေးဘာလို့ဒီလိုချင်းချင်းဆက်ဆက်ဒီကြိုက်ရတာလဲဒါရီတလောက်စားလဲမျက်နှာလေးကရှင်းလင်းဝတ်မော့နေတာဘယ်ဘွားကဆူတောင်းကောင်းနေပါလဲဟာမိုက်တယ်အကြီးဖင်ခက်ပေးမချမ်းတော့အောင်တောက်ပြီးမှထွက်လာတော့အတန်းဟမ်ဘရိုတော့ဝချိုးနေတော့မြေဦးမိရှိပကံဘရိုမျက်နှာတစ်ခုလုံးနီရောင်ပြေးနေလျက်ထွက်နေသောချွေးစီတွေတော်ပြီတော်ပြီဘရိုဆက်မစားနဲ့တော့မစားနိုင်တာကြီးကိုစော့စားနေမှမျက်နှာနဲ့သိလိုက်ပြီယော့ချွေးရင်တော့အေးတော့
နိုးဝေတက်တက်ပဲတီရှူးထုတ်ပြီးအရှိမပကံကိုဆွဲသိမ်းအေးကွက်ထိုးပြီးနဲ့ဆဲဆက်တယ်လို့လှောက်ရှားလိုက်ရသည်ခိုင်အီနှကန်တစ်ခုလုံးရဲတူနေတာချယ်ရီသီးမဲ့လိုပဲနိုးဝေရီလဲရီချင်းတနာလဲတနာသွားသည်မစားနိုင်မင်းနဲ့ဘာလို့မလဲဘရူရာကလေးကြိုက်မှန်းသိလို့ကလေးဘာလို့ကြိုက်လဲသိချင်လို့တေးပါရောဗျာကျွန်တော်ကောင်မလေးတယောက်ကိုကြိုက်မိရောဘရူခုလိုပဲလိုက်ကြိုက်ကြည့်ပါလားပြောကလေးစကား sorry ဘရူမကြည့်မိပဲအစားငယ်မိနေကျွန်တော်အမအဲ့လိုတော့မဟုတ်ပါဘူးကလေးရာတရှူးရှူးဖြစ်နေသေးသည်ကိုအတင်းဖုံးဖြစ်နေသောခန့်သောစဉ်ကိုကြည့်ပြီးနိုးဝေတက်ပြင်းချရပြန်သည်ခဏလေးအတွင်းသူ့တက်ပြင်းတွေအခခါချမိ၍အသက်ပဲတိုလာတော့မည်ထဘရူကျွန်တော်ကြိုက်တာနောက်တစ်ခုလိုက်ကြည့်မယ်ဒီတကခေါ်လာသေးဆန်လေးကတိတိလေးပဲမေ့ချစ်စရာတော့ကောင်းသည်ဒူတွေရုပ်ပုံများနဲ့အလှဆင်ထားသောရေခဲပုံဆိုင်လေးမုံမုံထဲမှရှိနေသောရေခဲပုံရောင်စုံကိုလက်ညှိုးထိုးပြသည်ဘလို့စားမှာလဲဘရူအစင်စင်ကိုစားချင်နိုင်ရွှေမီနူထဲမှာအရသာမျိုးစုံတွင်ကလေးထောက်ခဲ့သောအရသာဘေးမှအရသာများကိုကလေးရဲ့ရွှေမိသည်ဂျန်သည်အယောရီဝေဖာရီကလေးထိုးပြခဲ့သည်များဘေးရဟာရီပဲစက်တိုင်ထိုးပြမိတော့ဘရိုရာဒါကြီးကမလိုက်ဘူးလေဒါလေးနဲ့စားချိုကိုကိတ်နေပဲစားဒီကန်ဒီတွေမထည့်နဲ့နောက်ဆုံးတော့ကလေးရွေးချယ်မှုဘေးကကတ်လိုက်ခွင့်မရပဲကလေးရွေးချယ်မှုကိုလက်ခံလိုက်ရတော့သည်ချိုလားအဆက်ပြောက်ပြီလားပြောက်သွားပြီစားကြည့်အောင်မလားခန့်တော်စင်ကတစုံခါခါကိုင်းထားလျက်နိုးဝေဆောင်နေစဉ်နိုးဝေကစုံကိုလက်ပြောင်းယူမဲထင်ထားပေမဲ့ကိုလေးကိုင်းကစားလိုက်တော့ကလေးခန့်တော်စင်ဖျားတမိသွားသည်အခု तू ကနိုးဝေကိုခွင့်ကျင်သလိုဖြစ်သွားရမလားခန့်တော်စင်ကသာကရုံကရင်နဲ့ဖြစ်နေပြီမဲ့ကိုရော်လေးကတော့အေးဆက်နေပြီးအောင်နှခမ်းလေးကိုရှာနှက်တက်လိုက်သည်သည်ဆက်ပြီးပူထူနေသည့်ယောဂါမှခုဖြစ်နေသည့်ယောဂါထက်အများကြီးတော်မည်အပိုင်း21ခန့်တော်စင်စားသားချက်နေရတာညနေခင်းကကလေးပုံရည်တွေကစိုးမိုးနေစေနှခမ်းလေးထော်ပြီးမျိုးမရှိဘူးတဖူဖူပေါက်တောင်နေပုံလေးတွေတထောင်ထောင်နဲ့ရွှေပြေးခဲ့သောလက်သေးကြီးကြီးလေးတွေပြန်ကန်နီးကားဂိတ်ထိလိုက်ပို့တော့တယောက်တည်းဆောင်လေရသည်ဆိုပြီးဆွပြောသည်ဤကျွန်တော်ကလေးမဟုတ်တော့ဘူးဆိုရာသည်လည်းကလေးအကြိုက်ဆုံးစကားဖြစ်နေမိသည်ခဏခဏကိုပြောနေတဲ့ဤရှန်နီသည်ခဏလေးအတွင်းထိုစကားကိုပင်စေကွန်းလောက်ပြောနေတော့တာနောက်ဆုံးကလေးတော့ဟာစိတ်ပူအောင်ပဲပူရတာလေခုလူကြီးဖြစ်လာတော့တော်ဝင်တူရတာပါပိုလာလည်းမတတ်နိုင်ဘူးဖြစ်နိုင်ကိုကအိမ်ထိလိုက်ပို့ပေးစင်တာဟူ၍ပြောတော့ဖူးကြီးပြန်ကြည့်သည်ဟုတ်တယ်မလားလူကြီးဖြစ်လာတာသိကြပြီမလားဟုထပ်ပြီးစနောက်တော့ခြေတော်လေးတစ်ဖက်ကခန့်တော်စင်ချီမိုးတမင်တက်နေဖို့လှုပ်သည်နေ့စဉ်နေ့လေးဆိုသည့်သဘောနဲ့ခံပြီးတော့ငရဲကြီးအောင်မလှုပ်ပါနဲ့လေစကားအတက်လေးဒါဆိုခုနကဘာလို့မလို့လဲဆိုပြီးသူထပ်ပြီးတော့မကြားလိုက်တယ်လို့လို့ဘာလို့လို့နဲ့မျက်နှာလေးပင်ပြီးမျက်နှာလွှဲသည်သူစိတ်ချငေးကြည့်နေရော်လည်းတည်နေ၍ကားရီကိုခေါင်းလေးပင့်ခြေပြားလေးထပ်ပြီးမျောကြည့်လိုက်မျက်မှန်လေးကိုလက်ညှိုးကိုလေးနဲ့ပင့်တင်တာတမျိုးနှာခေါင်းထိပ်ပြားလေးရားတလူလူနဲ့ခပ်ဖွားဖွားပေါ့နေတဲ့တာကတပုံစံတယောက်တည်းအနေခံနေသည်ခန့်တော်စင်ကြည့်ရင်အသေးတွေရခဲ့လိုက်တာခန္ဓာကိုယ်လေးသေးကွေ့နေသည့်အရွယ်ကပေါမော်တင်ပြီးထွေးပွတူရခဲ့တာခုဆိုရင်တော့ရှင်ခွင်ထဲတော့အပြည့်ဝင်အောင်ထည့်နိုင်မှာမလားအရေးရှိလာပြီးအသက်20ယောက်ကြားလေးတယောက်ရှိသင့်သည့်အယူအဆတွေနဲ့ဖွံ့ဖြိုးကြီးရလာသည့်ကလေးကိုပီတိနဲ့ငေးကြည့်နေတာပါတမိတမောရေမခွဲခွာခြင်းသေးပေမဲ့ကားလာတော့ဘရိုဟိုကားချောင်းနေတော့မယ်နော်ဆိုပြီးကလေးကဟမ်းမပြတ်နှုတ်ဆက်နိုင်ပေမဲ့ခန့်တော်စင်မေးရှင်းနေမောနေကြတာမျက်ဝန်းဒီမှာတော့အပူလာရဲ့တီထင်ပါရဲ့အောက်မြက်ခန်းတွင်ဆက်ခဲရသည်ခဏလေးတွေ့ရခြင်းတိုင်းတဘောအလုံးအတူတူရှိနေခြင်းသည်ရည်စူးချက်ကပူတည်ကြလိမ့်ပဲလက်ပကြိုနီနီကိုခပ်ဖွားဖွားကင်ကြည်ရင်ကားပေါ်ကနေကောင်းတစ်ချက်ညိပြကလူကြီးဆန်ဆန်နှုတ်ဆက်သွားသောကလေးပုံရိပ်ကိုရှင်ခွင်နဲ့အမြန်ခောက်သိမ့်ထည့်ရင်ကလေးနောင်ရိပ်အတွက်အုံနောက်ထဲစားရပြန်ထည့်ရမည်တင်တောင်းတင်တယ်ထားခြင်းသည်များပြောရင်ကလေးကဒေါကန်အောင်မှသူတည်ရပေါ့ဂျပန်စားခတ်လိုက်တာကင်ကြည်တွေဆိုရေးကြလိမိလိပဲရှေ့ကျနောက်မရနောက်ကျရှိမိနဲ့ဒါကြောင့်မချက်ချင်တာလို့ပြောလေဆရာမကမရဘူးတဲ့စိတ်လေတဲ့ညဉ့်ညူနေတဲ့လေးကထမင်းစပွဲကိုကန်ထားသောနေရန်ကိုကျော်ကခန့်တော်စင်စီရောက်လာသည်ဒီနေ့တော့သူ့တငယ်ချင်းမလေးတွေပါရောက်နေကြသည်ထင်သူရှိနေရင်အနေခက်မလားဆိုတဲ့အသေးနဲ့နောက်ပြန်လှည့်ဖို့စဉ်းစားနေစဉ်
တုံခါလာသောဖုံးကရမိန်ပြီးသည်အမိန်ပေးနေတာကသူ၏တက်ရောက်ခြင်းသည်အနာဂတ်ဘဝအတန်းမှန်စရာလေးပေါ့ဘရိုထွက်လာလို့မရသေးဘူးလားသူမှဟယ်လိုပင်မထူးရတစ်ဖက်ကပြောချင်တာစုပ်ကိုပြောတာဘရိုစားဖို့တဲ့မိမိကဒီမှာပိုးထည့်ပေးလိုက်တာဝတ်ထည့်ရထွက်လာလို့မရလို့လားအာကိုခုလာနေပြီတောင်ကွယ်ကနေရုပ်တရက်ကိုထင်ပြတော့သူ့ကိုတွေ့တော့အဲဟူသောအာမေရိအတန်လေးတစ်ခုနဲ့မော့ကြီးစီဂျိုသည်တယ်လာတာလေးရလေးနဲ့နိုးဝေးရရတယ်မိမိကဘရိုတို့ဆေးဥမှာကြာတယ်လို့ပြောတယ်ကထဲ့သွားထဲ့သွားနေပြောနေတာဘယ်ကြိုက်လဲအဲနိုးဝေးကိုဆေးပြီးလာပြီမယ်နော်ဒီမှာပဲထိုင်စားလိုက်ပါလားဆရာယူလိုက်သွားလိုက်နဲ့အလုပ်လျှောက်ပါတယ်ဒါကိုကလေးကပြောတာမဟုတ်ကလေးတငယ်ချင်းမကဝင်ပြောချင်းဖြစ်သည်ကလေးကိုကြည့်တော့သူ့ကြည့်တွေခွန့်တောင်းခြင်းတွေခါရမှုတွေထည့်သွင်းလိုက်သည်ဒါကိုကလေးကလည်းသိမြင်ထင်ရဲ့မိလေးပြောသလိုပဲယူသွားလိုက်ပြန်လာလိုက်နဲ့အလုပ်လျှောက်ပါတယ်ထိုင်လေဘရိုနလမလောက်ရွှေကခတ်တော်စင်ကိုနေရာဖယ်ပေးသည်ကလေးနာကကထိုင်တော့ရှာနေကြကိုငွေနွေးနွေးလေးချမရှာကြလေးသုံးရုံးဝန်နဲ့လေးရသည်ချိန်နဲ့တင်ချထည့်ပေးသည်မှာဘေးမှာထိုင်နေသောမိန်းကလေးများပင်ဘာမှဝယ်မလုပ်လိုက်ရရှောက်ချင်လေရှိရဲ့ဘရိုအီမာဆိုရင်ညှစ်စားလို့ရရယ်နော်ညှစ်ပြီလေပကံထိုးပြီးတော့လေနည်းနည်းတော့တုံဆိုင်သွားသည်အဲဘရိုကျွန်တော်လက်ကကိုမယုံပါဘူးကွာရှောက်သေးစိတ်ကိုအပေါ်ကောင်ကနေကင်ကလက်ချောင်းထိတ်လေးများရဲ့အားကိုတုံးပြီးသားညှစ်ထဲပေးသည်ရှေးမှာကလေးမနှစ်ယောက်တည်းနဲ့စူးစမ်းတယ်လို့အကြည့်များနေဒီတန်နေကလေးမခံနိုင်မှသိပြီမဲ့သူကတော့ကလေးတည်းသားသူရည်ရွယ်ရဘဝတစ်ခုဖြစ်ကြောင်းပတ်ဝန်းကျင်ကိုပါအတိပေးအတည်ပြုခြင်းမည်သည်ကိုကြီးအဲဆရာနန်းစားရွေးရခန့်နေတော့ကလေးမကိုရှာပါတယ်ကိုခန့်လိုပဲခေါ်ပါဟုစကားထောက်ပေးပြီးတော့ပြုံးဖြည်းဖြည်းလေးဖြစ်တော့ကလေးမကိုစားနေရမှပေးဆောင်ဆောင်ကြည့်လိုက်တော့စူးရှာရှာမြင်ဝန်းကြောင့်သူ့မှာကြားပြန့်ရေခုံးသွားသည်ကိုခန့်နဲ့နိုးတို့ကမိပါရချင်းတိကြတာလားအဲမဟုတ်ပါဘူးကိုနဲ့နိုးဝင်မိပါရင်လည်းတိရလေနိုးဝေတော့ငငယ်ကလေးကတီးတာဒါယာနေကတော့မင်းလေးမှအလုံးစင်းရင်းနဲ့ပူရင်းနေသွားတာဆိုပါတော့ဟာဒါဆိုတိုင်လုံးနဲ့တီးတာပေါ့ဟုတ်တယ်နိုးဝေကိုအစောဆုံးတီးရလေအဲတော့ကနိုးဝေအသက်73နှစ်ကိုကတက် NB တက်နေရဟုတ်တယ်မလားနိုးဝေကိုရုဆတ်တွေတော့ကနိုးဝေအသက်73နှစ်ပဲရှိသေးရမလားစားမပြင်းစားစကားများမနေနဲ့ဖြိုးကြီးနဲ့မီလေးမောင်းနေပွားကုန်မယ်အေးညို့မီးနေရမှာမဟုတ်တာညို့ဘာသာနေစားရတာပဲငါတို့ကငါတို့လွတ်သွားတာကိုကိုခောက်မင်းညာဖြိုးချင်းဤအထပါပါအပြောကိုဟိုလူကြီးကမတိကိုကန်းလှုပ်ပြီးဆက်လက်ပမာနားဆင်စရာအစီအစဉ်လိုတစ်ခွက်တစ်မွေပြောနေတော့ဤနိုးဝေချားတဲ့အနိခတ်လာသည်နိုးဝေကတရားစခန်းလာဝင်လာလေကိုကလည်းလှုပ်အပ်ပြီးဆောက်လုပ်တဲ့နှစ်ပေါ့အဲ့မှာဆက်တွေ့ကြတာအဲတော့ကနိုးဝေကလေတကယ်ကလေးတည်တည်ဘယ်မှာတေးလို့လဲအဲ့ချိန်ကလေးအရက်က၄ပင်ငါကြောနေပြီဒါပေမဲ့နေလူကောင်တေးပါရဲ့ဟာလူကောင်တေးရတဲ့ထင်မျက်မှန်လည်းတက်အေကန်းရဲ့ထိတ်ဆုံးတန်းအနီးနေရာပေးထားရတာလीအဲတော့ကသွားကြီးစားလဲတက်ထားရမလားကိုခန့်တီလာအဲတော့ကသူ့ပုံလीငယ်တငယ်ချင်းပြီးပြီးဖြိုးကြီးရဆက်ချောင်းလှန်သည်သူ့ကိုအထင်သိနေလာပြီးထင်တော့လဲဘရိုကပြုံးယုံယောင်နှာခမ်းတို့ထက်ထူးစွာပြုံးရည်စင်နေသည်ကိုတွေ့ရသည်နောက်ပြီးထိုလူမျိုးဝန်အကြီးတို့သည်နိုးဝေထန်နေသာတီးမိနေသည်ဤစာနေလဲစာမုတ်နေလဲမြည်သည့်အရာသာရှိလို့ရှိမှမဲ့တရီမရတော့ကိုခန့်နဲ့တွေ့တော့ကရောသူ့ဘလို့နေလဲအဲတော့ဆိုအဲ့ဒီတရားစခန်းကိုမသွားချင်ပါဘူးဆိုပြီးတွန့်လိန်နေရလေဖြိုးကဘာသူကခေါ်တာဖြိုးကမိဘရင်နဲ့ဘန်ကောက်ကိုအလဲလိုက်သွားတယ်သူတယောက်တည်းငိုမဲ့ငိုမဲ့နဲ့လိုက်သွားတယ်လေငါဘယ်မှာငိုလို့လဲဖြိုးကြီးမာထန်သောအတန်နဲ့အတူကလေးမျက်နှာတည်လေရှင့်မဲ့ကစားဗယ်ရီတီလေးလိုနေသွေးပြေပြေရေးထင်နေသည်ယောက်ျားမာနာတစအထိမခံခြင်းသည်ဝါရီသမားလေးပါလားနိုးဝီတရားစခန်းမှာတကယ်ပြောခဲ့တာတော်လဲတော်တယ်အဲတော့ကသူ့မှာတငယ်ချင်းနေလည်းအများကြီးပဲနိုးဝေနဲ့အတူတူရွှေချီမုံလာယူတဲ့ဝတ်တုံလေးရောတွေ့ပြီသေးလား။သူကရေချောင်းတက်တယ်။အခုအရာရှိဆောင်မဖြစ်ဘူးလို့လုပ်နေ။အဲ့ကောင်လေးတော့တင်မောရာရှိဖြစ်တော့မှလား။အချိန်ကြီးကဘာမှမကြားလိုက်သလိုပဲ။နိုးဝေကတိတ်မပြောင်းလဲတော့မနေ့ကလိုထင်နေတော့မယ်။မေလေးတောက်လက်စာရည်တီးတော်ချင်းဖြစ်၏။ရိုးရိုးသားသားပြောဆိုနေရမှန်တော့လေ။ပတ်ဝန်းကျင်ရခဲ့မှုသည်သူတို့နှစ်ယောက်လုံးကိုအတန်တိတ်သွားစေသည်။ကိုရီလည်းပြောင်းလာတော့မှပါ။ကိုခန့်ရပွဲယူရမလီပွဲယူပြီးလုပ်ငန်းဝင်ကိုစီဝင်ကြရတော့မှာဖြိုးကြီးဤအထိန်သိမ်းကောင်းမှုကြောင့်စကားဝိုင်းသည်ပုံမှန်အချိန်ဤသို့ပြန်လည်ရောက်ရှိသွားပြီးနိုးဝေတို့ဝင်နေသည်မယ့်ဘဲတော့လေနောက်လာရမလီအားရင်လာခဲ့ပါလားကိုခန့်
ဟုတ်တယ်လာခဲ့ပေါ့မိန်းကလေးနှစ်ယောက်ကတက်တက်ကြွကြခေါ်နေတော့လေကလေးကတော့မတော်မလို့နိုးဝေခွန့်တောင်းသလိုမိတော့မှလာပါလာပါခေါ်နေအောင်အလှမမဟုတ်တာစိတ်ရှိရင်တော့မြင်ဦးရရှိအောင်ဝင်ခဲ့ပေါ့ဒါဆိုနိုးဝေဘွေရင်ကိုလာခဲ့မယ်နော်တဘောတုံကိုသားတော့နှကန်းတစုံကြီးပိုင်ရှင်ရောင်ရောင်မမနဲ့ပြောမိပြီးမှပြန်ပြင်းမရတော့၍သွားတန်းဖြူလေးတွေနဲ့ကို့နှကန်းကိုဖိကိုက်တန်းပေးနေတော့ကောင်းငယ်လေထိုနှစ်ယောက်ကြောင့်ရည်ချင်းပက်ကြီးဖြစ်နေ၍နင်းနဘိုးတတ်ထားတော့ကလေးမနေအောင်မြင်တဲ့ရင်အရာအားလုံးကလှနေရောအပိုင်း22ရန်ကုန်တက္ကသိုလ်ဝင်နေဘွားဝက်ဆောင်နဲ့တော်လာလာနဲ့ရှောက်ရခံနေကြသည်မနက်ပိုင်းတစ်ပိုင်းတွင်ဓာတ်ပုံရောက်၍မဝသည်ဒုတိယပိုင်းနေ့လေယူမီအတော့ကရောက်နေကြပြီတငယ်ချင်းဤအောက်ဆူလိုက်ဓာတ်ပုံရင်လိုမစုံနိုင်ဘွယ်နေသည်ပင်ခံမာတယ်မဝင်ခင်ရောဘွယ်နေသည်ပင်ခံမာတယ်ရှိနေချိန်မှာမကအခုအပြင်ပြန်ထွက်သည့်အချိန်မှာနိုးဝေမှာစိတ်ကဓာတ်ပုံနဲ့မုတ်ဝင်မှုတငယ်ချင်းများနဲ့အတူဓာတ်ပုံကိုအလန်းစားထွင်ပြီးရိုက်လို့မစုံနိုင်အောင်ရှိနေ၍ဝတ်စုံကြီးတစ်ဖက်ပါနေလူလဲချွေတွေရွှဲနေပြီဖေဖေနဲ့မေမေပါသူတို့ဓာတ်ပုံရိုက်သည်ကိုမစောင့်နိုင်ကြတော့၍ပြည်လမ်းပေါ်ကဆက်လောက်ဆိုင်တစ်ဆိုင်မှာပင်နေ့လယ်စာသွားစားနေကြပြီဘာလို့လဲလာမယ်ပြောထားပြီးမှဧကတ်ထမဖုန်းကိုဖွင့်ကြည့်မိသည်မှလည်းခဏခဏဘာပဲဖြစ်ဖြစ်ခုချိန်ဘရိုကိုရှိနေစီခြင်းသည်အရွယ်ရပညာဆုံးနေသည်ဖြစ်၍ယောက်ျားတယောက်ဤတွင်ပင်ကိုထိုလူကိုပြကြည့်မိသည်ရှင်ဝင်ထဲမှာအဖျားတွေတက်ပြီးတဤဤနဲ့ငိုကြီးနေခဲ့တဲ့ကောင်လေးမဟုတ်တော့ကြောင်းပြကြည့်မိသည်တေချာပြန်စဉ်းစားကြည့်ရင်လေသူကတကူတကလာပြီးခုံပြူလာလောက်အောင်သူတို့ကရှင်နေတဲ့ပတ်သက်မှုမဟုတ်တာဟုတ်တယ်ခုချိန်ဒီမရင်နေသေးဘူးရဲ့လို့ခံစားနေရသည်ဒါမှမဟုတ်ကိုကြီးရှိနေလို့လားမဖြစ်နိုင်တာကိုကြီးကသူတို့နှစ်ယောက်ကိစ္စမသိဘူးလေဒီပါအောင်သူတို့နှစ်ယောက်ကိစ္စကဘာတွေဖြစ်နေလို့လဲကိုကြီးသိရင်ဒုက္ခလို့ဘာလို့သူကတွေးနေရလဲအတွေ့အတွင်းနဲ့ထဲတွားတွားဆင်းနေစဉ်ရှုပ်တရေထမြင်လာတော့ဖုံးတယ် bro အန်ကလေးအခုဘယ်မှာလဲအတန်းအလော်တကြီးစိတ်ကခုနူရေးပွဲယူရနေပါဆိုကျွန်တော်ဘယ်မှာရှိရမှာလဲဟုခက်ဆက်ဆက်ပြန်ပြောပြီးသည်တကယ်ဆိုအခုလိုဖြစ်နေတာမျိုးကိုသူကိုယ်တိုင်လည်းမကြိုက်ပေမဲ့ခန်းစားချက်ကမထိန်သိမ့်နိုင်ဘူးအေးကိုကလေးကိုတွေ့ပြီဘာလဲမိန်းနဲ့ရောက်နေလားကလေးဒီတခါခေါ်သည့်အတန်ကဖုန်းနဲ့ကလာခြင်းမျိုးမဟုတ်ခက်လန်းလန်းမှနေ၍လှမ်းခေါ်လိုက်သလိုဖေဟာတကယ်ရောက်လာတာဥရဟိုသွားလာနေကြသူတွေကြားအပြေးတစ်ပိုင်းနဲ့အနာရောက်လာသည်အမော်တော်ကောမူဘေးကတငင်းစင်းနေတာနှုတ်ပဲဆက်ရတော့မလို့လို့ရှေးပဲတက်ရတော့မလို့လို့ဖြစ်သွားကြ၏ကလီလိုက်ဖို့နေတော့မောတန်ကြမှာခေါ်လိုက်တော့ဘရိုအတန်တွင်ရှင်းနေကျွမ်းဝင်ခြင်းသည်ဆွမ်းအားမြင့်ပျော်ဝင်တတ်ထူတစ်ခုလိုပင်လက်ထဲမှာလည်းကျေပန်းတစ်စီးနှင့်မွေးပါရုပ်တရုပ်ခြင်ထားသည်သည်ဒါဘသူ့ကိုလဲမင်းနေကြကိုမလို့လားတငင်းစင်းနေလှမ်းကြည့်နေတော့လဲနိုးဝေဘလို့မှမနေသူပေးထားတဲ့ခရီးအတိုင်းဘရိုကရောက်အောင်လာခဲ့ခြင်းအပေါ်အကျဉ်းနဲ့ကြီးကြီးနဲ့သည်အခုဆိုဘွားဝတ်စုံနဲ့ခံရနေတော့တော်ရနိုးဝေပုံကိုခံတော်စင်ကခပ်ပြုံးပြုံးငေးကြည့်ရပဲမဟုတ်လား Congratulations Noe Thank you bro ကမ်းပေးလာသည့်အယုံနဲ့ပန်းစီကိုလှမ်းယူလိုက်တော့နိုးဝေနဲ့တူတဲ့အယုံကိုမင်းရှားထားတာဟု၍စူးစမ်းမှုကိုအမှတ်တင်သည်သည်ကော်မြတ်မှန်ဝိုင်းလင်းတက်လျက်ပုံကျနေသောဝတ်ဝင်ယုံနဲ့ဝတ်ဝင်ဖြူလေးကနိုးဝင်နေဘယ်နေရာတူလို့လဲဟွန်းဘယ်နေရာတူလို့လဲချစ်ဖို့ကောင်းတာချင်းတူရဲ့လीအမှန်ပြောရင်ခုနကမျက်လုံးနဲ့ရှုပ်ထွေးနေတော့မြင်ကွင်းတစ်ခုလုံးအမိန်ချလိုက်တယ်လို့ပဲတငယ်ချင်းတွေစူးစမ်းနေရအောင်တည်တော့လဲနိုးဝင်ကူးမဆိုင်နေတော့နောက်တစ်ခုဘရိုပြောလိုက်သောစကားများကယောက်ျားလေးတယောက်အနေနဲ့စိတ်လုံးရှားတင်သည့်စကားမျိုးမဟုတ်ပေမဲ့ခံတော်စင်ဖြစ်သောဘရိုပြောလိုက်ခြင်းကြောင့်နိုးဝင်စိတ်ထဲလက်ခံရရနေသည်ဘာလို့ဆိုလူများရောက်ဆိုးတယ်လို့ပြောခဲ့ဘူးတော့နိုးဝေငယ်ဘွားပုံရိပ်ကိုတော့ဘရိုကချစ်ဖို့ကောင်းသည့်ကလေးတယောက်လို့မြင်ခဲ့ပေဘူးဒီမဟုတ်လားတတ်ဖို့ရအောင်ဘရိုဘွားရသည့်နိုးဝေနီတူခုံယူမှုနဲ့ပြုံးပြောနေတဲ့ဘရိုကိုမြင်နေရခြင်းကနိုးဝေကိုပါတကယ်ပြောစေသည်အနာတုကလာတော့ခံတော်စင်ကိုမော့ကြည့်တော့ချွေးတွေရွှဲနေစေအမော်တော်ကပြေးလာခဲ့ရတာကိုချွေးတွေကြီးပဲဘရိုပေါင်းမီအိတ်ကတ်ထဲမှာမိမိထည့်ပေးထားသောအမွေးဘွားချွေးတုံးတစ်ပတ်ကိုထုတ်တော့ကိုယ်ကိုင်းကခေါင်းကုန်ပြပြန်သည်ဘရိုနဖူပေါ်ခိုသီးနေသောချွေးဆက်တို့ကိုနိုးဝေတုပ်ပေးလိုက်မိသည်တခဏလေးပါပဲဒါပေမဲ့သူ့အသေးစိတ်လွတ်သွားတာလားဆိုတော့လည်းမဟုတ်
တရန်တူအပြုတ်မျိုးကိုသူတို့ဆေးရုံမှာလေလောက်ပေးခဲ့ဘူးလားပဲလေဖွဲ့ရပြီပြီဟူသောအမျိုးစိတ်ခံနေရပဲလားမသိဘရိုနင်လည်းအရင်လိုတွန့်ဆောက်ဆောက်ဖြစ်မနေတော့နိုဝေဖွဲ့အုပ်ထုပ်ကိုချက်ကဘရိုကောင်ပေါ်ဆောင်းတင်ပေးလိုက်တော့ဘရိုဒီလည်းသဘောတကျရှိသည်နှစ်ယောက်ရှင်ကရက်စင်သူ့ပခုံးပေါ်ဘရိုလက်တီရောက်လာသည်နိုဝေမငင်းဆန်ဖြင့်ဘရိုနာကိုပင်ပိုတိုကလျက်ဝေယုံထဲမှသူ့လက်များကိုဆန့်ထုတ်ကဘရိုခါရီကိုပြန်လည်ဖတ်ထားမိသည်အခုမှပို၍တေးကြစွာခန်းစားမိသည်ဘရိုနင့်သူတကယ်ရင်းနှီးသွားကြပြီထို့သောအတွေးဝင်ရုံဖြင့်သည်ချိစ်ဟိုအော်ကအပြုံးတို့တစ်ခုဖန်တီးစရာမလိုတော့ဓပုံရိုက်ပြီးသောဖြိုးကြီးလက်ထဲသို့ဘရိုဖုံထည့်ပေးကတက်လက်ရိုက်ကြပြန်သည်ဖြိုးကြီးပြန်လာပြီးသောဘရိုဖုံမှသူတို့ပုံကိုငှုတ်ကြည့်နေပြီးစဉ်ဘရိုအနားမှမခွာမိသေးပါကိုခန့်မင်းဆောင်ဝတ်ဖြေနေမှာမဟုတ်လားကိုကြီးမိမိတို့နဲ့အတူနေလစာသွားစားတော့ကိုကြီးသည်မိမိတို့မပါဘဲပြန်လာပုံရသည်နိုဝေတို့စီတို့လှန်လာတော့ကိုကြီးဤဘရိုကိုကြည့်တော့အကြည့်ပြီအဲ့လိုမျိုးကြီးကြည့်တာနိုဝေမတွေ့ခဲ့ဘူးဘူးသို့သောဘရိုကတော့ကိုကြီးနဲ့ဆန့်ကျင်စွာဖော်ဖော်ရွေပဲပြန်ပြုံပြန်နှုတ်ဆက်သည်တာယာမင်းမပြန်လာလားအင်းဟုတ်တယ်ကိုခန့်မင်းရောဆောင်းဝတ်ဖြေနေရမဟုတ်ဘူးလားဘယ်လိုလုပ်ပြီးဆက်နေပြရနဲ့အမိလာလိုက်တာနိုဝေကိုလည်းကုန်ပြူချင်တာနဲ့လေဘရိုစကားနောက်မှာပါလာတော့ကိုကြီးအကြည့်ရသည်နိုဝေရင်ခွင်ထဲပိုက်ပွေထားသောပန်းစည်းနှင့်အယုတ်ကလေးမှာရှက်တန်သွား၏အယုတ်တွေပန်းစည်းရေငါညီကကလေးမှာမဟုတ်တော့ကိုခန့်ရကလေးမဟုတ်ပေမဲ့ခုခေတ်ပွဲယူရင်အဲ့လိုလေးလက်ဆောင်ပေးတတ်ကြတယ်ကိုကြီးရဲ့ဖြိုးရောင်လိုချင်တာပေးမဲ့သူမရှိလို့ဟုတ်တယ်ကိုကြီးရတာကိုကြီးညီကလေးမဟုတ်တော့ပြောနေကိုနေရဲကအဲ့အယုံမှားကြမလားလို့ငဲလို့ပြောတော့ကသူကပါလိုချင်တယ်ဝင်ပြောသည်မီလီယာပါဝင်ထောက်တော့ကိုကြီးရဲ့နိုဝေကိုပြန်ကြည့်သည်အတန်တိတ်ဟောက်လာဟူသောအမေးရှိကြီးကိုနိုဝေခေါင်းညှိ၍သာတုံ့ပြန်လိုက်သည်မသိခဲ့ဘူးဘရိုဆန်မွေးဖြေနေလက်ဆောက်တော့အရောက်လာခဲ့ခြင်းကိုမထင်သလိုရီပူပြောခံခဲ့ရတာတော့တေချာမဖိတ်ခေါ်ခဲ့ရတာစိတ်မကွက်ခဲ့ပဲအရောက်လာပြီးခဲ့သည်ဘရိုကိုအာမနာစွာမလိုလားမှုအရေးရောင်နေပြနေသောကိုကြီးကိုနိုးဝင်စိတ်ဆိုးခြင်းနေသည်ဘရိုကိုကြည့်တော့ခက်အေးအေးသာပြုံနေသည်မို့တခြားသူသေချာမသိသောခံစားချက်ကြီးပါဝင်လာသည်နိုးနိုးမိမိတို့ကပြန်နေပြီမင်းတို့ဒီနေ့ဓာတ်ပုံရိုက်လို့ပြီးအောင်မလားတဲ့မိုးမလင်းလင်းနေရလဲဆိုင်မှာတွားရပြီပြန်မယ်လေဘရိုရောပြန်ပြန်ပါလေကိုကြီးကိုပြောနေရင်မှတတိတရလှည့်ပြီးလိုက်ရလာမသိဘရိုမျက်လုံးတွေပါပြုံးသွားသည်ထင်ရသည်အခုအိမ်မဲပြန်ပါဟုတ်ထိတ်ထီလိုက်မလားမဟုတ်ရင်ကားကြီးကဝေးအကိုကားယူလာတယ်စိတ်မပူနဲ့တာယငါပြန်မယ်နော်အင်းမင်းလည်းဆံဝဲပဲအာရုံစိုက်ပါကွာ thanks အကိုသွားပြီနော်နိုဝေတာယငါနောက်မှဖုန်းဆက်လိုက်မယ်ညီမတို့အကိုပြန်ပြီနော်တယောက်မကျန်ပြုံပြုံရွှေရွှေနဲ့နှုတ်ဆက်ကအရင်ပြန်နေတော့ဘရိုကျော်ပြင်ကိုငင်းရင်နိုဝေလက်ထဲမှာအရွက်ကိုပို၍ဖြင့်ညင်မိသည်ချက်ချင်းဆိုသလိုပြောင်းလဲသုံးဆွဲသောအခေါ်ဝါရီစိတ်ထဲအလိုမချသလိုပဲမင်းနဲ့ခန့်တော်စင်ဘယ်တော့ကဘလို့ရင်းနှီးသွားလဲကားမောင်းနေရင်မှမျက်နှာထားတည်တင်းကမေးလာတော့ကိုကြီးကိုနည်းနည်းလေးမှမရှိမီကြာပြီဟူ၍ခက်အေးအေးပြန်ပြောမိသည်ကဘရိုတက်ကူသွားရလားပဲဘာဆက်မေးမလဲတွေးနေရင်မှဘာမှဆက်မမီမလားတော့ဘလောက်ပဲမလိုလားမှုတွေထောက်ပေါ်ပြနေပါစေခက်ပြုံးပြုံးနဲ့သာတုံ့ပြန်ပြောဆိုတော့သောဘရိုကိုပြင်ရောက်လာတော့လေနိုးဝေအလိုလိုမျက်လုံးဆုံမိမိသည်ကိုကြီးကြကြမနေပဲညနေကနေ့ချက်ချင်းပြန်သွားတာပဲကျေးဇူးတင်ရမည်တနေ့လုံးပင်ပန်းခဲ့ပြီမဲမအိပ်ပြောနိုင်သေး၍ဘရိုကိုရိုက်ထားသောဓာတ်ပုံကိုသိရှာကြည့်ရင်ဘရိုမျက်နှာပေါ်မှာအပြုံးတို့ကိုအသေးစိတ်ဘာသာပြန်နေမိသည်ဆာမီဘွားရောဖြေနိုင်ရလားမသိပြေးလာလဲအမောတော်ကောင်နဲ့ကောင်းဝေးလှည့်နေသောအရွက်ကိုလှက်လန်းယူရင်ဖနက်ခါမြောက်ဝဲမသိပြင်းညင်မိပြန်သည်မျက်မှန်ဝိုင်းနေဝတ်ဝန်းကောင်းချစ်ဖို့ကောင်းတာချင်းတူရလေဟူသောစကားလံတူတူခပ်ပြုံးပြုံးမျက်နှာနဲ့ကာယံဖုံးကွယ်ထားသောနွမ်းလျားလျားမျက်ဝန်းနေသည်နိုးဝေမျက်လုံးလုံးမိတ်လိုက်ချိန်မှာအထင်ရှားပေါ်လာသည်မျက်လုံးပြန်ခွင့်ကြည့်ပြန်တော့လေသူ့ပတ်ဝန်းကျင်တစ်ခုလုံးဘရိုနှင့်ပတ်သက်ရာပတ်သက်ကြောင်းတွေကြီးပဲစာအုပ်စင်ပေါ်ရှောက်နေသောအဖုံးရောင်စုံနဲ့ဖန်ပလင်းတွေစာအုပ်စင်ထက်ပို၍နေသောစာရေးစပွဲတွေဒီဂျစ်တယ်ပုဒ်ကရှိနေသည်အခုစာရေးစပွဲမှာနေ၍အိပ်ရာထဲထိရောက်နေတော့ဝဝံပေါက်စာဘရိုကသူ့နဲ့တဖြည်းဖြည်းချင်းနှီးအောင်လာခဲ့တာပဲဖုန်းထဲမှာလည်းခုစဘရိုနဲ့ပုံရှိနေခဲ့ပြီတောက်ထဲပုံတော့မဟုတ်ဘူးသူ့ကိုခုံယူစွာဖတ်ထားတော့ဘရိုဘရိုတိုက်တိုက်ဆိုင်ဆိုင်ဝင်လာတော့ဖုန်းကိုမတုံမဆိုင်ကင်မိရင်ဟယ်လိုအစာ
ဘရိုဟူ၍ခေါ်မိပြန်သည်ကလေးနှုတ်ရဲတီးတန့်ဆန်စွာရှိချိန်တိုင်းခေါ်ရသောထုံနာမှာအမြဲတမ်းကြားနေရသည်ထင်ရတော့လေအမြဲတမ်းမဟုတ်သောအခိုက်အတန့်များစွာကြုံခဲ့ပြီးနောက်ထုံခေါ်ဝေါ်မှုကိုပဲနှိုးဝေပူ၍နှစ်သက်တက်လာသလိုလိုစောင့်ကြဘူးလားဘရိုစားကြည့်လို့မရတော့လို့ခတ်တိုးတိုးပြောနေတော့ဘရိုအတန်းလိုက်ကြကြားပြတ်ဝင်လာတော့ကာသန်ဘရိုဘယ်ရောက်နေလဲအိမ်မှာမဟုတ်ဘူးလားနှိုးဝေနာယူလှန့်ကြည့်တော့လက်တန်ဒီသူညှင်းနေခြင်းနဲ့ကျူးကျော်ဝင်ရောက်နေပြီမိရာကိုပြတ်မဖြစ်သဖြင့်စိတ်ထဲကစိုးရိမ်စေသည့်စိုးထိတ်ခြင်းဟော်မုန်းတို့ကိုနှိုးဆွလိုက်တော့ကြောင့်သူ့နှလုံးခေါင်းဆောင်ကိုသူပြင်ချနေရပြီဘရိုခုဘယ်ရောက်နေလဲလို့ခုကားတန်ကြီးကြားနေရတယ်။နောက်ပြန်ဆောင်းဝှရှိရမလား။ကိုခုကလေးတို့လမ်းထိပ်မှာထိုင်နေရ။ဟောပြဒီချိန်ကြီးကို။နိုးဝေဘာလို့လို့လောက်ရမှမသိတော့လက်ဖဝါးမှာချွေးစီတွေပြန်လာသည်။ဘရိုအိမ်ပြန်လीဗျာ။ဘာလို့နေရလဲဗျာ။တရီရလို့။စာရီမြန်းလို့လို့စိုက်ကိုဖောက်သွားတာလား။ကလေးစီကပြန်လာကြရစားကြည့်နေရ။ဒါပေမဲ့အခုကိုကလေးကိုလွမ်းလို့ဟာပြဘာကြောင့်မှမသိပဲဖုန်းကိုပိတ်လိုက်မိသည်ဘရိုကပြန်မခေါ်ပါဘူးဒါပေမဲ့ပြန်တော့မှလည်းမဟုတ်သေးဘူးတခါလုံးနာယီလက်တန်တစ်ချက်ချက်မိသမလွယ်၍အယားအယာတိတ်ဆိတ်နေ၍လာမသိနိုးဝေရေကောင်းတဲ့သည်တာမန်ထက်ပိုကျေလောင်နေသလိုပဲသူဘာလို့တင်ပါတနည်းဘရိုကရှင်းချက်နေသည်လူဒါတော့တော့ဘာမှမဖြစ်တော့ဒီလိုရေမလုံးလားဟိုတွေးနေရင်မှနေလျာမြင်လိုက်ရတော့နွမ်းလျာလျာမြင်ဝန်းခင်ဗျာမကောင်းဘူးဗျာအပိုင်း23ခင်ဗျာမကောင်းဘူးဘလောက်ကြာကြာစောင့်နေနိုင်ပါလဲနိုးဝေအကဲမဆန်းရေအခန့်တကားကိုအတန်မထွက်အောင်ဖွင့်မီးမဖွင့်ထားသည့်အိမ်ရှိခန်းကိုဖျက်ကာညအမှောင်နဲ့ကင်ပြင်းနေပြီဖြစ်တော့လမ်းမထက်စတင်ချေးချသည်နှင့်စောင်းလီကဝေဝဲကြိုဆို၏သူတို့စိတ်ညင်ရက်ွက်တွင်တောင်တောင်အီအီရှောက်သွားနေသောခွေးလီခွေးလင်းတစ်ကောင်းနှစ်ကောင်းသည်သာတက်ရှိအဖြစ်ရက်တည်နေသည်ယောက်ျားလေးဖြစ်လင်ကစားထို့သောအချိန်မတော်နိုးဝေအပြင်းမထွက်ခဲ့ဘူးအိမ်စီဖနက်ကိုဖြစ်သလိုဆွ၍ကတ်မောင်မောင်လူသူပြက်လန်းတွေတွင်ဖနက်ခြေတန်းတစ်ဖြက်ဖြက်မြည်အောင်ပြေးလွှားနေမိသည်တဒိတ်ဒိတ်တုံရင်နေသောရင်ဆုံသည်မောဟိုင်းမှုနှင့်လှိုက်ခုံနေသောသူ့ဒူးတွေပါတဆက်ဆက်ဖြစ်လျက်ခြေလန်းတို့ကနိုင်နိုင်မောင်ရီထဲကနေ၍တဆုတ်ထိုးပြေးလာသောသူ့ကိုမေမေမီယာထိုးဟောင်းတတော်ခွေတွေလှိုက်ဆွဲမှလည်းမကြောက်နိုင်တဆက်ဆက်တုံရင်ခုံမီနေသောရင်ခုန်တန်းသူဟာယောက်ျားတယောက်ကိုယ်ပေါင်းတယ်မဟုတ်တော့ယောက်ျားတယောက်အတွက်အထူးသဖြင့်သူ့ကိုလွမ်းနေဟူ၍ဖွင့်ဟလာတော့သူတယောက်အတွက်အိမ်ကမတိအောင်မင်းခိုးထွက်ရဲနေပြီလေလမ်းခေါ်ခြင်းမှာတော့လေမောဟိုင်လွန်လာ၍အတန်မထွက်လာလမ်းမီထက်တိုင်းအလင်းမိန်ဖျားဖျားကျနေသောလမ်းထိပ်အုပ်ခုံတွင်ညင်သက်စွာထိုင်နေသောဘရိုခေါင်းငုံထားသောဘရိုပုံစံကိုငီးနိုးဝေ၏ဝဲဘက်ရှင်ပွင့်တနေရာမှစစ်ကနေအောင်တက်လာသည်ကားရှိနေသောလမ်းကိုဝဲညာတစ်ချက်ကြည့်၍ဘရိုရှိရာသို့ထပ်မံပြေးရပြန်သည်ဘရိုမမျောလင့်ထားဘူးလားလက်ကနေဖြစ်သွားသောဘရိုမျက်ဝန်းနေနေဖြတ်ကနေတုန်ကွေးတက်သောနှခမ်းသားရီတေးကြပါပြီဘရိုကသူ့ကိုတကယ်မမျောလင့်ထားဘူးလျလျလျနဲ့ငေးငိုင်နေသောခန့်တော်စင်ပြီးဝင်နိုးဝေဝန်ထမ်းလိုက်မိသည်ခန့်တော်စင်ကပြန်ငေ့ကြည့်၏တခဏမဟုတ်အံပွဲတစ်ပါးကိုငေးကြည့်နေဟန်ရှိသောခန့်တော်စင်၏အကြည့်တွေသည်မိနစ်တွေကိုလွယ်လွယ်ကူကူပင်တိုက်စားပြစ်လိုက်သည်နိုးဝေကိုယ်တိုင်လည်းဘာစကားပြော၍ဘလို့ပြန်လှုပ်တည်သည်ဟုမဆုံးဖြတ်နိုင်ဘရိုကတော့အကြည့်တွေကိုခောက်သိမ်းသွားခဲ့ပြီးနိုးဝေစိုးနေလာသည်တင်းပြေမောကျက်သည်ခုချိန်တခုကိုပောက်ကွဲအော်ဟစ်ပြလိုက်ခြင်းသည်ဘာလို့လဲမနှက်ပြန်ဆံမွက်လေဆံမွက်ရှိရောဒီမှာဘာထိုင်လောက်နေရလဲဆံမပြောနိုင်တော့လောက်တဲ့အထိနိုးဝေနှကန်တွေတဆဆန်နဲ့တုံရင်လာ၍တောင်းမြန်နေကြိုက်ကထိန်ထားသည်ဘရိုကခေါင်းကိုငုံထားစေအပြစ်သားတယောက်ဤမြည်သည့်ပြစ်ဒဏ်လာလာလဲစင်းခံပေးနေမည်ဟုသောဟန်ပန်မတုံမလုံးနဲ့ရှိနေသောခန့်တော်စင်ကိုကြည့်ရင်နိုးဝေမောဟိုင်လာသည်ပြန်မာတော့သူမျက်နှာလွှဲရင်းနှင်းတော့လေဘရိုမလို့မရှက်ငြိမ်သက်နေစေခမရောက်ပြန်တော့လို့ပြောနေလေချောက်လို့ထိုင်နေတော့မလားငုံထားသောမျက်နှာမှာအရေးကြီးတစ်စက်သည်တင်းတင်းဆုပ်ချထားသောခန့်တော်စီလက်တွေပေါ်ကျစင်း၏
အတန်တချမ်းမထွက်ပဲမြေကြီးကျလာဖို့ဘလောက်ထိတောင့်ခံမျိုးသိထားမလဲ bro ကျွန်တော်ပြောနေလေပြန်မာတော့ဘလို့ဒုက္ခတွေလာပေးနေရလဲနိုးဝေသည်လေပြောနေရင်မှပိုပေါပေါကြဆင်းလာတော့မြေကြီးတွေကိုအညိုကြီးကြီးနဲ့ဖယ်ရှားပြရသည်တို့ပေမဲ့စိတ်ပျက်စရာကောင်းစွာထိုမြေကြီးများကိုခန့်တော်စင်ကဖမ်းမိသွား၏တောက်ခေါမိသည်ထိနိုးဝေကိုကိုကိုဒေါကန်သည်တောင်းပန်ပါတယ်ကိုတောင်းပန်ပါတယ်နော်ကလေးကိုစိတ်ဆင်းရအောင်လုပ်မိတဲ့အတွက်တောင်းပန်ပါတယ်မငိုပါနဲ့ကွာကိုတောင်းပန်ပါတယ်နိုးဝေမျက်မှန်အောင်မှကြာစင်းခုံချလာတော့မျက်ရည်များကိုခန့်တော်စင်တောက်ပေးရင်နိုးဝေကိုတင်းတင်းကြပ်ကြပ်ပွေဖက်လိုက်၏နိုးဝေမယုံကန်ဖြစ်ခန့်တော်စင်ပခုံးပေါ်မေးတင်လျက်ဒေါသတကြီးငုံနေသောနိုးဝေကိုကြောမှကပ်ဖွားဖွားတတ်ချပေးရင်ချော့နေသည်၏တောင်းပန်ပါတယ်ကွာကိုမေကိုလွမ်းလာလို့ပါမလို့တင်မှန်တည်ပြီမဲကိုမေကိုလွမ်းလို့ပါတို့ဤချောင်းမောင်မှုတွေတဲ့ဥညွပြောကြမသွားခြင်းနဲ့စိတ်နဲ့သူ့လက်တီချာမှရုံထွက်မိသည်ဘယ်သူကလွမ်းခိုင်းလို့လဲခမရနဲ့ကျွန်တော်ကဘာဆိုင်လို့လွမ်းရမှာလဲတော်ပြန်ပြ No way all and all ဟဲ့ခန္ဓာကိုယ်တစ်ခုလုံးတုံ့ရှင်းလောက်အောင်ထွက်နေသောဒေါသတွေကိုမြို့ချပြီးထရက်မိသည်ဒီလူရှိမှထတ်ငိုချမိပြန်သည်တို့ဤအားနေသည့်ပုံစံကိုထပ်ပြမိပြန်ပြီချစ်လို့လန်လန်စာချိလန်းတို့ကိုနိုးဝေပခုံးမြတ်မှတစင်ရှက်တအောင်ဘရိုကဆွမ်းနိုင်သည်တို့ပေမဲ့ခုံးလက်စာနှလုံးသားနှစ်စုံကိုတော့ဘရိုကရှက်တအောင်တားဆီးနိုင်ဘူးနိုးဝေကြောပြင်တစ်ခုလုံးကဘရိုရင်ခွင်နဲ့ကပ်မိလျက်ဘရိုရင်ခုံးတန်ကိုနိုးဝေကြောပြင်မှအတိုင်းသာခံစားနေရသည်အနောက်မှတိုင်းကထွေးပိုက်ထားရကအရက်ကဟာမှုကြောင့်ဘရိုဤမိမြကသူ့ခေါင်းပေါ်မှာချစ်တယ်ကလေးကိုဆိုင်းရဖို့ပိုင်းရဖို့ထက်ကိုကလေးကိုချစ်တယ်ကလေးလည်းသိတယ်မလားကိုကလေးငယ်ငယ်လေးကချစ်လာတာကိုလေနိုးဝေပြင်းမဖြစ်ဖြစ်ရှိုင်းနေသောဒူးတွေခွေးကြမသွားအောင်သာထိန်းထားရသည်သူ့ကိုတိုင်းဖက်ထားသောဘရိုအီလက်ဖြံပေါ်မှာပရိတ်ကျူးနီနီကိုသာတွေ့ငေးနေမိသည်လှပဒုံညင်းတုံရင်သောသူ့စကားသည်ဒူးညံ့သောအာဏာတစ်ခုအဖြစ်ရှက်တီခွင်ပြုသည်ပြန်ကုန်းကြည့်လာသောဘရိုမျက်နှာကိုသူ့မော့ကြည့်တော့သူ့မျက်လုံးတွေကိုသာငေးဆိုင်ကြည့်ရင်းအဖြေတစ်ခုခုကိုရှာဖွေနေလျက်ရှိသည်ကလေးစဉ်းစားပါဒါကလေးအတွက်ထူးဆန်းမထူးဆန်းပါဘူးဘရိုကျွန်တော်ကိုချစ်တယ်ဒါကျွန်တော်သိရယ်သိတာလည်းအခုမှမဟုတ်ဘူးကျွန်တော်မသိတာအခုကျွန်တော်စိတ်ထဲမှာရှိနေတာဘရိုနဲ့ထပ်တူကြလားမကြလားဆိုတာပဲကျွန်တော်မသိတာနိုးဝေစကားစားဖြစ်ရင်ဘရိုကိုပြန်ကြည့်ရသည်သူပြောသမျှကိုအလေးနက်နားထောင်နေရတွေ့ရတော့လူကအိုက်ဆက်ဆက်ကြီးဖြစ်လာပြန်သည်မျက်နှာမထားတတ်စွာခေါင်းကုံရင်းဆက်ပြောရမှာကသူတာဝန်ပဲကျွန်တော်ဘရိုကိုတွေ့ရရင်ပြောတယ်ဘရိုနဲ့တရွဲ့တွေဖြစ်ရတာကိုလည်းကျွန်တော်ရှက်မနေဘူးဗျာဘရိုကျွန်တော်ကိုယူဆိုင်ရင်ကျွန်တော်ကြည်နဲ့တယ်ဘရိုနေမကောင်းဖြစ်မှာကိုစိုးရိမ်နေဘရိုနာမှာမိန်းကလေးတွေဝိုင်းနေအောင်မကြိုက်ဘူးသူတို့ပြန်ပြုံးပြပြီးဘရိုကမျက်နှာကြီးတဟိဟိဖြစ်နေကျွန်တော်ဒေါသကြီးပို့ထွက်တယ်ဘရိုငိုနေကျွန်တော်စိတ်တူတယ်ကျွန်တော်ကြောင့်ဆိုရင်ကျွန်တော်ကိုကျွန်တော်စိတ်တူတယ်ဘရိုခုလိုပုံစံဖြစ်နေတော့ကျွန်တော်ပို့ပြီးကျေးဇူးပါကလေးရဲ့ရပါတယ်ကိုတည်ရင်ကလေးကိုနားလည်နော်နိုးဝေကိုနောက်တစ်ချိန်ထက်ကတိုင်းဖန်ပြန်သည်ဒီတခါတော့နိုးဝေမြင်တတ်မနေတော့ခန့်တော်စင်ဤလမ်းမောင်းနေချာမှာအတင်းရုံထွက်ပြီးနားလည်ရင်အိမ်ပြန်စကြက်ဟူ၍မျက်နှာထားတီတီထားကစူပူလိုက်သည်သူပြောတော့ဘရိုကပြုံးရင်ကြည့်နေပြီမဲ့မျက်ဝန်းထဲတွင်အရေးကြီးတဲ့ရက်တိုင်းနေသည်ဤဒါဂျာနီကန်ဆရာတော်ပြောဦးတဲ့အငုံမျက်လုံးအပြုံးမျက်နှာဆိုတာများလားလို့နိုးဝေစိတ်ထဲနှိုင်းရှင်စဉ်းစားကြည့်မိပြန်သည်ကလေးစိတ်ဆင်းရအောင်ကိုမဆိုးတော့ပါဘူးဒီဆံမွေးဝဲကိုတခါရင်းနဲ့အအောင်ဖြေပါမယ်နော်နောက်ဆိုပြန်တော့ခန့်တော်စင်ကခတ်တူတူရည်ရင်ဆာမီဝဲရှိသူကိုကျင်တာပါဗျာ။စူဂျီထန်ကြီးလေးနေပဲဖြစ်ဖြစ်မိုတီဗေးလုပ်ပေးပါလား။ကလေးလား။ကလေးတော့မဟုတ်ဘူး။ကလေးရဲ့ဆာမီဝဲပြီးအစီအစဉ်ပြောပြမယ်။အအောင်မဲဖြေပါအောင်။ဟုတ်ပါပြီဗျာ။ပြန်တော့ဆိုဗျာ။ဘရိုလန်းကြတယ်တစ်ချက်လှမ်းမြုံကြည့်ပြီးကိုကလေးတို့အိမ်ရှိတင်လိုက်ဖို့ပဲ။မလို့ရတယ်။ဒီဖက်နဲ့အပြက်နေလား။ဘရိုပြောမှနိုးဝေလည်းသူ့ချောက်သူပြန်ကုန်ကြည့်မိသည်ဘယ်တစ်ဖက်ညာတစ်ဖက်ဆွလာတာပဲတစ်ဖက်ကဖေဖေအိန်းနေရင်စီစင်ကြယ်ဖက်နှက်ဖြစ်ပြီးနောက်တစ်ဖက်ကမတော်တရားဆွခံလိုက်ရ၍
တဲ့ကျွတ်တစ်ဖက်ပြတ်သွားတော့မိမိဤဂရီပါဖနဲ့ဟာရှက်လိုက်တာလာကိုဖနဲ့စီဒူးထောက်ကထိုင်းချလျက်ဖနဲ့ကိုအတင်းချွတ်ပြီးပြန်ဤဟာရရဲမဝတ်မဝတ်ရင်အဲ့ဒီခုံးဖို့ခေါ်ပါနော်မနိုင်ဘူးထင်ရင်တက်လဲတက်နိုင်သည်ဘရိုခုနကမျက်ရည်ပိုးပေါအောင်ချခဲ့တာသူမဟုတ်တယ်လို့လို့ခုများတော့ပြုံးချိုနေတာဖိုးပြုံးချိုဝင်စားထားသလားထင်ရသည်စော့ပဲပြအဲ့ဖနဲ့ဒီအမှတ်ပုံးနဲ့ထိပြီးလက်စာဖြောက်ခဲ့မောင်ကလေးစုကန်ထိနေမယ်စုကန်ထိအောင်လုပ်တာဘာလို့လဲကိုတောင်းပါပါတယ်ကလေးစိတ်ပူရမယ့်အလုံးမျိုးတွေနားမလို့တော့ပါဘူးနော်ရှောက်ကြကလေးတီးပါစီနော်လမ်းကြရတဲ့တစ်ခါပြန်ဝင်ရပြန်သည်တယောက်ထဲပြေးလာတော့ကမကြောက်တော့လောက်အခုဘေးနာကခြေပလာနဲ့တိတ်တိတ်ဆိတ်ဆိတ်လိုက်လာပြီးတော့လူနာမရှိမှနိုးဝေကချက်သီးတွေထလာသည်သည်သူကြိုတင်ဆိုးရင်လားမျောလင့်လားလားမတဲခွဲတော့အပြုတ်မှုမျိုးကိုဘရိုးကမလုပ်ခဲ့ပါဘူးအင်းရှိချမ်းဝါဒီတာလိုက်ပို့ပြီးအိမ်ထဲမဝင်သေးတော့သူ့ကိုပြုံးရင်းသာငင်းနေ၍နိုးဝေကိုတိုင်မနေတတ်တော့စွာခြံထဲအမြင်ပြန်ဝင်ခဲ့ရသည်အခုသူတို့နှစ်ယောက်ကဘာရီဖြစ်သွားကြပြီလဲထို့တော်ထူဆန်ဤယောက်ျားလေးဖြစ်သည့်ဘရိုကဘေးနားဆရာဝန်မမလှလှတွေတထေးသမီးတွေကိုကြော်ပြီးသူ့ကိုချက်တယ်ပြောတာသူမမကြွေးခြင်းလို့ပတ်ပေးထားခဲ့သည့်ပေးအချိုးကိုခုချိန်ထိပတ်ထားတဲ့အထိအစွဲလန်းကြီးသည့်ဘရိုကိုသူ့ကြောင့်စိတ်ဆင်းရဲကိုဆင်းရဲမဖြစ်စေချင်တော့ခုဆိုသူ့ကိုပြုံးကြည့်နေသည့်ဘရိုကိုကြည့်ပြီးနိုးဝင်လေးပြောတာပဲလေဒါဆိုလူနည်းအတူတူရှိနေဖို့အကြောင်းလုံးလောက်ပြီပဲမဟုတ်လားဘရိုဤစိတ်မချသလိုလိုလက်ကြည့်လက်ကြည့်နေပြန်သွားသောပုံစံရဲ့ Good night တော့ကလေးဆိုသည့်နှုတ်ဆက်တမ်းရဲ့ဒါရီကစောင်းညင်အိမ်မက်လှလာသည့်တစ်ခုထက်ပိုရင်ခုန်ဆွပြန့်ပွဲကောင်းခဲ့သည်